这个我记得吧，真的，那不要来真好，我们加肉，然后我们就留那年纪，因为我们都怕累我了。不要你嘛，我你的呀，你家欧美都不用肉了。ไปอ่ะพี่อ่ะกูตุ้ยๆเนี่ยเตชาโหบดุแน่มามาเมบิวตุ้ยโหลชินเตชาเกษาเปียวๆขึ้นน่ะนะกูมาเซมีว่ะเนาะอะแล้วสอดเมียบาเนี่ยไปอ่ะมาแล้วบาแล้วสอดซ้าเนี่ยปะกันนี่อ่ะโหไปย่อยังยุบป่องเลยซิยังโชว์อยู่เนี่ยโหสุดๆซ้าๆกูเลยซ้าพาเปียวมาเลยมาအခုလေဟွာလေကိုထမက်ကိုစီရေးနဲ့ပတ်သက်တာလေးပို့ပြီးတော့မေးချင်တာဗောနော်ကိုတွေကဒီကိုထမက်တို့လူတွေနဲ့တွေ့မှာမေးရပါဗောအရင်ရှေ့ပိုင်းမှာဆိုဘာလို့ဆိုကျွန်တော်တို့ကတကယ်လုံးဝမသိတာအခုသွားသွားပြောလို့ပဲကိုတို့ကအထဲမှာတထဲမှာနေရလို့အပြင်လောကယူမသိလို့ပဲအပြင်လောကရလူတွေလည်းတထဲမှာဘလူတွေနေရလဲဘာဖြစ်လဲဆိုတော့မသိဘူးဟုတ်ဟုတ်အဲ့တော့အဲ့လိုတောင်းတော့မေးကြအဲ့လိုဟိုဖက်ရှင်ဒီဇိုင်းနေရအစားလေစင်တူလို့ဖြစ်နေတာတကယ်မြောက်ကိုရီးယားလို့ဖြစ်နေတာဟုတ်တယ်ဟုတ်တယ်ဟုတ်အဓိကတော့အဲ့အမိတ်ပေါ့နော်ဟိုအမိတ်ဆိုတဲ့အရာမှာလဲဟိုဆိုတော့ဟိုပေးသိမ်းတဲ့အမိတ်မပေးသိမ်းတဲ့အမိတ်ပေါ့နော်ဟိုလိုက်နာသိမ်းတဲ့အမိတ်မလိုက်နာသိမ်းတဲ့အမိတ်ပေါ့နော်ဒါပေမဲ့သူကအမိတ်ဆိုတဲ့သူကအကြောက်တရားကြီးပါပေါ့နော်အကြောက်တရားနဲ့သူကဒီဟာကိုမလုပ်ဘူးဆိုရင်သူတို့ကိုအပြစ်ပေးမယ်ရေးယူမယ်ဆိုတဲ့ဟာမျိုးကြီးနဲ့တအားထိတ်ချုပ်ထားတာပေါ့နော်ထိတ်ချုပ်တာဆိုတော့တူညီဝဲဆောင်ဆိုတာအမြဲတမ်းရှိတယ်သူတို့စီမှာလေအဲ့လိုမျိုးဒါဖနက်စည်းရင်တော့မှခရီးပါဖနက်အဲဘာအရာတကြံတော့ပါလို့ဆိုလုံးဝအရန်တိတာရမှာဆုံးเนาะလုံးဝအဲ့ဟာတွေကအကျင့်နေပါကုန်တာအဲ့ဟာတွေကအကျင့်နေပါကုန်တာပေါ့နော်အဲဒီကော်လန်နဲ့ဝစ်မယ်စတိုင်ပန်ဝစ်မယ်အဲပြီးရင်ခုနလိုဒါပဲမြင်နေရတာဒါပဲမြင်နေရတာပြီးရင်အပြင်ရောက်လာစောင်းတိတာပဲဘေးပြောင်းလေးအဘေးပြောင်းလေးနဲ့အဲ့စီးတီမတ်တို့ဘာလို့မှကြည့်လိုက်အဲ့လိုကောင်မျိုးတွေ့ရပြီဆိုအက်စစ်တာပဲစဖို့ပဲအဲ့လိုမျိုးလုံးဝတအားတိတာတယ်ပေါ့နော်အရန်တိတာနေတင်းနေတယ်အရန်တိတာတနေ့ကနေနေလုံးမနေမျိုးလို့မှာကောနေမျိုးလို့မှာကောနေမျိုးလို့မှာကောเนาะဒီညနေပိုင်းတော့ကြည်လိုက်လို့သပင်းအပြောင်းနေဆိုအက်ဆစ်တာဒီကောင်ပါပြီးတော့တင်းနေလာကြတယ်ဒီကောင်တန်းတော့စိတ်ခံမှာအဲ့တော့သပင်းအပြောင်းတိုးတာဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးအမင်္ဂလာတော့မှာညနေပိုင်းဆိုဟုတ်တယ်ဟုတ်တယ်အဲ့ဟာတွေကအကျင့်ပါကုန်တာပေါ့အကုန်လုံးကဝက်လိုက်ပြီဆိုတူညီတဲ့ပုံစံမျိုးတွေဖြစ်နေအင်းကြီးဆိုလက်ဒီကော်လန်နဲ့အင်းကြီးအဲလူကြီးရှိမှဝက်လို့ရမယ့်ဟာပေါ့နော်မမှန်တော့လေဒါကဘာလို့စစ်တက်တွေအကုန်လုံးလဲတတိယတဲ့နေတဲ့မှာရွေချက်กว่าတော့နော်ဒီဘက်ကကျွန်တော်နိုင်ငံစစ်တက်ကရွေချက်ကြတော့တမျိုးဖြစ်သွားတော့စစ်တက်ကနိုင်ငံအတွက်မဟုတ်ဘဲနဲ့စစ်တက်ကအနာရှင်အတွက်တော့ဖြစ်တာဒီနိုင်ငံမှာအဲ့လိုသွားဖြစ်တာအခုသူတို့အချင်းချင်းပြန်စစ်ဆေးနေရဆိုရဲ့သတင်းလေအဲ့သတင်းတွေထွက်နေတယ်အဲ့ဒီဟာကိုကိုထမင်းဘလို့မြင်အဲ့ဟာတွေကကျွန်တော်တို့ဒီအနေနဲ့ဝန်တာစရာလို့ပြောမှာပေါ့နော်ကျွန်တော်ကတော့ကြိတ်ပြီးကြိနေနေရသတင်းကြားကြားချင်းနေရပေါ့ဘာလို့လဲဆိုတော့ဒီအခုပါနေတဲ့ဆိုတော့ဗိုလ်ချုပ်တွေကအဲသူအယုံကြည်ဆုံးកောင်းနေပါတယ်လीနော်ဆိုတော့ဒါဆိုဝင်းတို့ဒါအောင်လင်းတွေးတို့မိုးမြင့်တို့ပါဒီလိုမျိုးဟာတွေပါတယ်ပေါ့နော်အဲ့တော့အဲ့ကောင်တွေကတချို့ကောင်တွေဆိုရင်အဲ့ထက်ကဒီသူနေရာကိုဆက်ခံမဲ့ကောင်တွေလို့တော့ပြောကြတာဟုတ်အဲ့လိုမျိုးဆိုတော့အဲ့ကောင်တွေကိုပါအခုလိုမျိုးစစ်ဆေးနေတာတွေဘာရှိလာပြီဆိုနေ50ချလိုက်တာပေါ့တို့ရယ်နော်အဲ့လိုမျိုးဆိုတော့ဒါဒီဗိုလ်ချုပ်တွေဆိုတာလည်းပေါ့နော်အဲကိုစီသူတို့နောက်မှာအဖွဲ့တွေရှိဟုတ်ပါရဲ့အဖွဲ့တွေရှိရောနော်ဒါတူတူငါငါအဲ့လိုမျိုးအဖွဲ့တွေရှိတာတော့အဲတိတ်မကြခင်အဲ့လိုမီးပြန်လဲချိုးမဲ့အဖွဲ့တွေလည်းမြင်လာနိုင်ဂန်စားရီလို့ဖြစ်နေအောင်နော်အဲဟုတ်တယ်ဟုတ်တယ်ဘုံလုံးကကန်စားအကြီးတွေလို့ဖြစ်တယ်အဲဟုတ်တယ်အဲ့အဲ့တော့သူ့လူတွေသူပြန်စစ်နေရတဲ့ပေါ့ဇတုစားတွေစားနေကြတာပေါ့လေအဲပြီးတော့သူ့မှာဒါအောင်ချင်းချင်းအဖြစ်သူ့မှာသူယုံကြည်ရမဲ့သူလည်းမရှိတော့ဘူးလို့လည်းယူဆလို့ရတယ်မဟုတ်လားအဲပြီးတော့အခုလိုမျိုးလောက်ရက်တွေကိုသူတကယ်တိတိကျကျလုံမဲ့ဟေးဆိုရင်ပေါ့နော်သူနားမှာဘယ်သူမှကြံမှာမဟုတ်ဘူးပေါ့နော်အဲပြီးရင်သူ့ကိုပြန်လုံမဲ့ကောင်တွေကသူ့ကောင်တွေတောင်ပြန်ဖြစ်လာနိုင်မှာပေါ့နော်အဲအဲ့လိုမျိုးကျွန်တော်ယူဆလို့ရတယ်သူကအဲ့လိုမျိုးငငယ်လေးတွေကကြောင်ချီးဆိုပြီးတော့ငငယ်လေးတွေကရက်ပုတ်ကြောင်ချီးကြောင်ချီးတပားအောက်ပြီးအဲ့လိုမျိုးအရန်လောက်တာပေါ့ဟုတ်တယ်သူကာရိုက်တာနဲ့ပတ်သက်လို့လေအဟုတ်တယ်ဟိုအဲ့လိုမျိုးပြီးရင်သူတိုက်ပွဲကြီးကြီးမားမားမတိုက်ခဲ့ရဘူးပေါ့နော်အဲ့လိုအားကြောင့်တန့်သေးပြီပေါ့တကယ်ကြီးဒီချိန်ထိရောက်လာအောင်အဲ့လိုမျိုးအဲ့တော့အဲ့လို
အကက်ကောင်းနေပေါ့နော်ဖားတဲ့ရားတက်တယ်သူတွေမဟုတ်သူမိမစားပေါ့အဲအဲ့လိုမျိုးနဲ့ရောက်လာတဲ့လူတွေဖြစ်တယ်ပေါ့နော်ပြီးရင်သူ့အောက်မှာအခုသူနေရာပေးထားရဆိုတဲ့သူတွေကလည်းသူ့လိုကောင်မျိုးတွေကျပဲပေါ့နော်သူ့ကိုဗလာဖားပြီးတော့သူ့လိုမျိုးနီလန်းနဲ့အဲ့နေရာယူတဲ့ကောင်အဲအဲ့လိုကောင်မျိုးဖြစ်နေဖားတိုင်းပြီးပြည့်အဲ့ဟာလေဟိုအခုဒီဒေါ်လာရင်းမှာဆိုသူသူသူတမိသားစလုံးအဓိကတို့လင်မယားနှစ်ယောက်ရဲ့ main stage เนาะနောက်ပြီးတော့ဟိုသူတို့လုံးဝလှောင်ပြောင်ထားတဲ့ပုံတွေအဲ့လိုမျိုးတွေအများကြီးပဲထွက်လာတကယ်တမ်းတွေးကြည့်လိုက်အရင်ရှက်စရာကြီးလေเนาะအိမ်သားသုံးဆက်ခုလောက်ခံရတဲ့ဘဝလေဟုတ်တယ်ဟုတ်တယ်ဟုတ်တယ်မှာပြီးတော့အဲဆက်အောင်မှာခုချိန်ဒီစစ်တပ်ကိုဖားနေတဲ့လူတွေကိုအံ့ဩတယ်ပြီးတော့မင်းအောင်လည်းအမအဲ့သူ့ပုံကိုကျွန်တော်ဆန္ဒပြပွဲတွေတုန်းကလေตุ๊บองเจ้าคีมาคีပြီးတော့လေဟုတ်တယ်6ရက်တက်နေနေချင်းမှာအဲ့ကောင်หนีလို့မရဘူးတဲ့ဒါကျွန်တော်တို့သိရရဲ့လူကပြောပြပါဘောเนาะหนีလို့မရဘူးခင်ချင်းတော့လင်းခေါင်းနင်းတော့ခင်ချင်းတာသူပဲတော့ပြေးနေရရအရန်ယုံတာအရန်ယုံတာဝစီဘိတ်ဆရာသူဆရာဘောเนาะအဲ့ကိုပြေးပြီးတော့ရေတရားခြေတာရေတရားခြေတဲ့အချိန်မှာရေတရားခြေဖို့အဲ့ဝစီဘိတ်ဆရာတော့ပင့်တော့ဝစီဘိတ်ဆရာတော့ကသူကမအားတဲ့အချိန်မှာဒီကောင်ကမအားတဲ့အားတဲ့ရက်ကိုတော့မစောင့်နိုင်ဘူးသူလိုက်သွားတာအဲ့သူကလိုက်သွားပြီးတော့အဲ့ဟာတော့သူရေရချင်းဝစီဝေးဆရာတော့ပူကြမ်းတော့ဗောမင်းအောင်လန်းတော့သူရေချင်းမပေးနိုင်ဘူးဆိုနော်အဲ့လိုဗောသူတို့တက်ထဲမှာအဲ့လိုဘေးရင်ရေရနဲ့ဆိုရင်တအားဟွာဖြစ်သွေးချောင်းစီးရအောင်ဗောဆိုကျွန်တော်ဆရာကြီးတောက်မေးဘူးတယ်ဗောနော်ဒီသွေးစေးတွေလေတော့သွေးစေးတွေကိုအချောင်းထဲမှာမြှောရတာဗောနော်ဘာပဲလို့သွေးချောင်းစီးတာကိုသူတို့ကတန်ပြန်တာတော့ဗောသူတို့တွေသွေးချောင်းစီးဖို့ကြုံရမဲ့ဟာတွေကိုသူတို့ကဝဲတာဗောနော်အဲ့လိုအဲ့ချိတ်ချမင်းတွေတော့ဝက်သေးတဲ့ဟာကိုကြော်ကြပြင်းတင်းစားနေဝက်ကရယူနီဖောင်းရှိလေအစိမ်းအနုရောင်လေးဟုတ်တယ်အဲ့လေရေရချေရလို့အမျိုးစုံသူလုတ်တဲ့ဟာတွေအကုန်လုံးကဒါအမျိုးစုံတော့နောက်တစ်ခုဒီကျွန်တော်တို့ NLD ဆိုရင်တို့အနီလို့သတ်မှတ်တာအနီလို့သတ်မှတ်တာကျွန်တော်တို့အနီရောင် allergic အနီရောင် allergic ကျွန်တော်အဲ့တော့ပါးနေနိုင်ရိုက်ခံတော့ဆိုတော့ကျွန်တော်အဲဒီဖျားတစ်ခုပေါ့နော်ဘဘမှာရှိတဲ့ဒါရွှေကြည်နားဆိုတဲ့ဖျားကိုမရောက်လိုက်တာကြားဘူးလာမယ့်အချိန်မှာကျွန်တော်ကော်စောတွေခင်းညာခင်းရတာပေါ့နော်ဒီဟာအပြစ်ကခင်းမှုအတွက်ပေါ့နော်ပြဝုံအပြစ်ခင်းမှုအတွက်ကော်စောတွေလိုက်ငါတော့ကော်စောကအပြစ်ခင်းနိုင်မဲ့ဟာကဟိုဟာအနီရောင်အနီရောင်ဟိုဟာမရှိဘူးမရှိတော့အစိမ်းရောင်တွေပဲရှိတယ်အစိမ်းရောင်တွေပဲရှိတော့ကျွန်တော်ကအဲ့လိုမျိုးတွေသူတို့ယုံကြည်မှမသိဘူးလေမသိဘူးဆိုတော့ကျွန်တော်အဲ့အစိမ်းတွေအကုန်လုံးခင်းတာကျွန်တော်တို့ကမြေကြီးမှာခင်းတာခင်းတာအော်ခင်းတာအဲ့အတိကသူတို့ကအစိမ်းအနေရီကအနီအနီယောပဲနင်းမှာအနီယောပဲနင်းမှာအစင်းကိုခေါင်းပေါ်တင်ထားမှာပေါ့နော်အဲ့မှာကျွန်တော်တို့ကအစင်းကိုမြေမှာခင်းပလိုက်တာခင်းပလိုက်တော့ယူအမှုရဲရောက်လာပြီကျွန်တော်တို့ပါးတွေရိုက်ရတော့အော်အဲ့ညာတွင်ကျွန်တော်တို့လိုက်ရှာပြီးတော့အဲ့ဟိုဟာတွေကိုအနီတွေကိုပြန်လိုက်ခင်းရတာပေါ့နော်သူအစင်းနေဆိုရင်ဘယ်လိုထားလဲဒီခန်းစီလိုက်ကာတွေဗရင်းပေါက်လိုက်ကာတွေပြီးရင်ဖျားဒီဒူးဒူးပိတ်တွေပေါ့နော်အဲ့ဇပွဲဒူးပိတ်တွေအဲ့လိုမျိုးနေရာတွေမှာသူထားတာပုံများအင်းကြီးအစင်းလဲလိုက်တော့No no no. ဟုတ်တယ်သူအရန်ယုံတာလေအဲ့ဒီပြီးတော့အခုသူတဲလိုက်တဲ့ smiling ဖရားလေဟုတ်အဲ့ smiling ဖရားလည်းရရရပဲเนาะရရရပဲသူတို့ရရရကြီးပါဗျာဘာလို့လို့မအောင်သူတကွန်ဖရားကြောက်စင်းစင်းနူကြီးတော့မှသွားကတော့နေရကျွန်တော်အရင်တော့အထဲထဲမှာအဲ့လိုကောင်မျိုးတွေပုံများတယ်မှာကျွန်တော်အဲ့တိုင်မှုတွေဆိုလည်းအဆက်ဆက်အဲ့လိုမျိုးကြုံခဲ့တာအမိုင်းတိုက်ထားတာဗောနော်ပြေရာကြီးလာတော့တေမာကြောက်လာလဲပါတာပေါ့နော်အဲတခုဆိုအာကိုရှာတာပေါ့ပြောမှာကျွန်တော်တို့ဆိုအဲ့လိုမျိုးအကျောင်းတင်ရမှုတယောက်ဆိုအဲ့လိုပဲသူနဲ့စကမ်းမှာအတူတူနေမဲ့ဒီအရာရှိတွေစစ်တီတွေအားဆိုသူကနေနဲ့နေနဲ့တွတ်တာကျွန်တော်တို့အဲဒီကောင်းဆိုရင်ကလည်းနေလို့မရဘူးဒီကောင်းဆိုနေလို့ရတယ်ဒီကောင်းဆိုအဲ့မျိုးတွတ်တယ်တင်းလာနဲ့တောက်ကြအဲ့လိုမျိုးပြီးရင်ကျွန်တော်တို့ရှေ့တန်းထွက်မယ်ဆိုရင်သူကအဲ့လိုသူယုံကြည်တဲ့ဘုန်းကြီးရေစီသွားပြီးသူအဆောင်နေယူလာယူလာပြင်ကျွန်တော်တို့ဆောင်ခိုင်းအာကျွန်တော်ကလက်မှာပတ်လို့ပတ်ဆွဲဆွဲလို့ဆွဲပေါ့နော်ကျွန်တော်မယုံတဲ့ကောင်တွေကြအဲ့ဒါတွေဖွင့်ကြည့်ဖြီးကြည့်အထဲမှာကြီးပြားနေတဲ့ဒါကိုဘယ်လောက်ပေးရတယ်ဆိုပြီးပေါက်ကွဲတဲ့ကောင်ပေါက်ကွဲစီရဘူးအဲ့လိုမျိုးကချို့ယုံတဲ့ကောင်ကြလည်းယုံပေါ့နော်အဲသူကတော့အဲ့လိုမျိုးတအားယုံတာပေါ့ရှေ့တန်းမှာဆိုအဲ့လိုပဲဟိုသူမိမနောက်တန်းကနေဘေးရင်သွားမိပြီးတော့သူ့ရေတရာခြေခိုင်းတယ်သူရေတရာခြေခိုင်းတာရင်မကြည့်ဘူးရှေ့တန်းမှာအပင်အစုံမရှိဘူးလေမာရသိရမလားအဲ့ဒါကိုကျွန်တော်တို့အရွက်တွေအစုံလိုက်ရှာခိုင်းတယ်အပင်တွေကိုလည်းရှာဟာအုံညွန့်လို့ပြောလို့မတွေ့ဘူးဆိုရင်အာပေါက်တဲ့ကြရတွေဖြစ်ဆဲခံဆိုးခံအဲ့လိုမျိုးပဲပေါ့နော်တော်ပေါက်ပေါက်ပေါက်တဲ့ကြရစစ်စင်ရေးတာစစ်တာလုံးမဟုတ်မလုံးတော့စစ်တာရေးစစ်စင်ရေးလုံးနေအဲ့လိုအဲ့လိုဟုတ်တယ်အခုလည်းပရိတ်တွေရုတ်ခိုင်းနေဆိုတာလေအခုလည်းအဲ့လိုဟုတ်တယ်အဲပရိတ်ရုတ်ခိုင်းနေပရိတ်ရုတ်ခိုင်းတာလည်းဟုတ်ငရဲပူကြီးနေသလိုပဲပေါ့နော်ဓမ္မစကြာယူခိုင်းနေအဲဓမ္မစကြာယူခိုင်းလို့သူကမအားလို့ပြောလို့မရအဲမျိုးတချို့ကလေးငယ်ငယ်လေးရရှိရမှာကလေးငယ်ငယ်လေးရရှိရောဒီကလေးငယ်ငယ်လေးတွေကိုထိမ့်မိမဲ့သူကမရှိဘူးဒါပေမဲ့မလိုင်းလဲသူကအပြစ်ပေးတာမျိုးပြင်ပစံဖြတ်တာမျိုးလုပ်တယ်ပေါ့နော်အဲအဲ့လိုမျိုးဆိုတော့အဲကလေးတွေခေါ်သွားတယ်အဲ့တော့ဒီကလေးကလည်းငွေးကစားဆိုငိုတာပေါ့တချို့အဖွဲ့ကြီးကအဲ့လိုမျိုးအရန်
အတံပြဲတဲ့ကလေးပါလာပြီဆိုဓမ္မယုံကြီးကဖျားတန်နေရောအဲ့မှာကလေးကိုတန်နေရောမိမဟိုဘောမိဘကနေကလေးကိုမငိုဘူးငေါ့နေတဲ့အတံနေရောသိရောလားစူညံနေစူညံနေအဓိကတော့ကုသိုလ်မရဘူးမမရနိုင်ဘူးဗောနော်အဲသူတို့ကမရပါဘူးမဟုတ်သူတို့ထင်တာလူအစုအဝေးကြီးကပရိတ်တွေရွတ်နေရင်အဲ့သူတို့တို့အန်နေရခင်းမယ်ဟာဘာမှမလာနိုင်ဘူးအဲ့လိုမျိုးထင်တာဘုန်းကြီးဒါမဲ့ကျွန်တော်ကတော့အပေးတယ်ရွတ်ပါစေဗောနော်ရုပ်ပစီအပိုင်းကျွန်တော်အဲရွတ်လေထိလေပဲကျွန်တော်ဒုံဖွဲ့တွေကျဲလိမ့်မယ်သူကသူပြေးရွတ်တဲ့အချိန်လေးမှာအော်လူဆုံးမယ်ဆိုပြီးတော့အဲ့လိုပါမှာဒုံကြီးမှာ24ပစ္စည်းပတ်ပြီးလေဟောအဲ့ဒါလေကိုယ်နဲ့တွေမှာကြားရတာတော့တော့နော်ဘုနာဘာနော်တကယ်ကိုဒါတော့ကျွန်တော်မိုးရွင်းနော်မိုးရွင်းမှာတော့စကန်သိန်းတိုက်ပွဲတွေပါတယ်သတင်းတွေဇာတ်တိုက်ကြားနေရအော်ပွင့်လင်းရသည်ရောက်အောင်ပို့ပြီးတော့ပြင်းပြင်းထန်ဖြစ်ကြမှာတဲ့။ဟာပွင့်လင်းရသည်အဓိကတော့ပွင့်လင်းရသည်ကသူတို့အတွက်သူတို့အတွက်အလုံးလှုပ်လို့ရတဲ့အခြေအနေလည်းဖြစ်သွားမှာပေါ့နော်။ဆိုတာချို့နေရာတွေမှာမိုးရင်းတွင်လုံးသူတို့ဘာမှမလုပ်နိုင်ဘူး။ဒါပေမဲ့ပွင့်လင်းရသည်ရောက်ပြီဆိုရင်လမ်းတွေဖောက်တယ်ပေါ့နော်။လမ်းတွေဖောက်တယ်ရိတ်ခါတွေပုံတယ်။အဲစစ်စင်တစ်နှစ်လုံးအတွက်ရိတ်ခါပုံပြီးသွားရင်အဲ့တခွင်လုံးမှာတစ်နှစ်လုံးရိတ်ခါထုတ်စားပြီးသူကလှုပ်ရှားနေလို့ရတာပေါ့နော်။အဲအဲ့လိုမျိုးဟာတွေကိုကျွန်တော်တို့ဖြစ်ဖြစ်စီစီလုပ်နိုင်ဖို့တော့လိုတာပေါ့။ဟိုနေ့က iPhone 15ထွက်တဲ့ပုံနဲ့အောက်ကမြန်မာပြည်ကစီတန်းစီနေတဲ့ပုံလေးကတော်တော်ရင်နှန်းထီရယ်တော်တော်ခံစားရတယ်ဟုတ်တယ်စကွဲတစ်ပိတ်သာတောင် 3,000 ကျော်သွားပြီအခုအခြေအနေကတခါမှမကြားဘူးတဲ့ဟာတွေပေါ့နော်စီ 20,000 တောင်တိုးနေရပြီတဲ့ဟုတ်တယ်ဟုတ်တယ်ကျွန်တော်ငငယ်လေးတုံးကလို့လေကျွန်တော်ငယ်တော့ဆိုလဲကန်တော်လေးမှာရေမလာရင်ရက်ကွက်ကအဲ့ဒီရေကားကြီးလာတိုးရတယ်ပြင်စီစောင်းစီပဲစီစွာရင်စောင်းစီတော့တန်းစီကားဆိုရင်လည်းစီစာအုပ်လေးနဲ့ပပလစ်ကအစုပ်လေးတွေနဲ့အဲ့လိုကိုကြားတဲ့လူတွေသွားပြီးတော့အရှိတန်းစီရေဆိုရင်ရေစီလဲလေးတွေနဲ့တွန်းရတယ်သဲသွားငားရတယ်နော်ရေစီလဲဆိုတာဟာအဲ့အချိန်ကတော့ဒုံးတို့ချင်းပြောင်းသွားတော့အရာတွေစိတ်ညစ်စရာအဲ့အချိန်တွေရို့အခုချက်ချင်းလက်ငင်းနေဟိုချက်ချင်းရောက်သွားတော့မြင်လိုက်ရတယ်ပုံတော့မပြေသေးဘူးဟုတ်တယ်ဟုတ်တယ်လုံးဝလေတော်တော်ဆူဆူဝါးချင်းပြန်ရအောင်ဟိုလိုင်းကားတွေမထွက်တော့ဘူးညာဘက်ဆိုအောက်ဆိုင်ကားညာဘက်မှာနေဘက်ပါအောက်ဆိုင်ကားတွေနဲ့အဲ့လိုမျိုးတော်တော်ခက်ခဲပြီးတော့တော်တော်အစ်မပြေတော့ဘူးစားကြောင်လည်းမစားတော့ကျွန်တော်အရန်စားနေလို့ဖြစ်တယ်ငါစားနေအရန်ပေါ်နေတာကင်မရာထဲမှာငါအရန်တိတာနေမတော့အရန်ပြောတော့ကျွန်တော်နားထောင်ရဟိုအားရလာပြောရမယ့်ဟာရှာနေရအကိုထမြဟွာလေခုတလောအရန်အောင်ခစ်စားနေတဲ့ဘူနဂါနဲ့ NUG ကိစ္စလေးဟုတ်အဲ့လေဆက်စုကျင်တယ်ဆက်စုကျင်တယ်ဘယ်လိုမျိုးလဲမဘယ်လိုတည်ကျင်အဲ့ဒီဟာကြတော့ဟိုစစ်ရေးဖြစ်သွားတာပေါ့နော်ကိုရီကြတော့ဒီဟာအဲ့လိုစစ်ရေးနဲ့ပတ်သက်လို့ဒီ COC တိဆောက်တဲ့အပိုင်းနေနောက်ပြီးတော့ဒီဘူနဂါရဲ့တပ်ဖွဲ့တွေကအရင်တော့ရှိတယ်ပြန်ထွက်သွားတယ်ပြန်ဝင်လာတယ်အဲ့အရှုပ်ထွေးတွေပေါ့အဲ့ဒါတွေကဒီတော်လန်ရေးပေါ်ဘာတွေအကျိုးသက်ရောက်မှုရှိလာနိုင်လဲအဓိကတော့မှဟိုပါပေါ့ဘူနဂါရဲ့ဘာရဲ့လို့မဟုတ်ဘူးအဲ့ဟာကိုထင်မစင်းစားနဲ့ဆိုတာအဲဒီကျွန်တော်အခုတိုက်နေတာအဖွဲ့စည်းကြီးတစ်ခုလေကျွန်တော်တိုက်နေတဲ့အဖွဲ့တွေကကွဲနေတယ်ဟုတ်တယ်အဲ့ဒါမထီရောက်နိုင်ဘူးဒါရိုးရိုးလေးပဲစဉ်းစားကြည့်ပါတော့ကျွန်တော်ဒီဘက်မှာစုစုစည်းစည်းနဲ့အင်အားတစ်ခုဖြစ်နိုင်ဖို့အတွက်ကိုကျွန်တော်ကစူးစမ်းရမှာပါတော့အဲဒီလိုမျိုးအဖွဲ့တွေကွဲနေလို့မရဘူးဟိုဆိုတာဘာဖြစ်လို့ဆိုတော့နောက်ပိုင်းကျရင်ကျွန်တော်ခုနပြောလို့ပေါ့အခုလိုမျိုးတင်းနဲ့ကိုတွတ်တိုက်တာမျိုးထက်ပါတော့စကန်တစ်ခုလေးတွတ်တိုက်တာမျိုးထက်စကန်၄50ခုကိုတပြိုင်တည်းဝင်တိုက်တာမျိုးတွေလည်းကျွန်တော်လုပ်ရနိုင်တယ်ပေါ့နော်အဲ့လိုလုပ်ရတဲ့အခါမှာအခုထက်ပိုတဲ့အင်အားတွေကျွန်တော်သုံးရအဲ့လိုတုံးရတဲ့ခါကျရင်ခုနလိုတရင်၄50ရင်ကျွန်တော်ပြင်ဆင်စုဖွဲ့ပြီးတော့တိုင်ပင်ပြီးမှဒါစီးစီမံချက်တွေနဲ့ကျွန်တော်တိုက်ခိုက်ရတာမျိုးဖြစ်လာလိမ့်မယ်ပေါ့နော်အဲ့လိုမျိုးတိုင်မှာကျွန်တော်လိုချင်တဲ့အောင်မြင်မှုကရမှာဆိုတော့ဘုန်းကားတစ်ဖွဲ့လည်းရှိနေလို့သွားတိုက်လို့စစ်တပ်မကြပါဘူးအဲ့လိုပေါ့နော်အဲ့တော့ဟိုဆိုတော့ဒီတရင်ဆယ်ရင်ကနေမှာသွားတိုက်မယ်ဆိုရင်ဒီတရင်ဆယ်ရင်ကလည်းအချင်းချင်းတိနေဖို့ရင်းနှီးနေဖို့ပြီးအချင်းချင်းလှုပ်တဲ့ဟိုဟိုပါပေါ့နော်အပြန်အလှန်လှုပ်ဆောင်တဲ့အလေးချင်းနေထားတွေတိနေဖို့လိုတယ်ပေါ့နော်အဲသူတို့တွေအချိတ်ဆက်မိနေဖို့လိုတယ်အဲ့ကြောင့်အဖွဲတွေကွဲနေတဲ့ဟာကျွန်တော်တို့အဆင်မပြေဘူးဆိုတော့အဖွဲတွေကွဲကျင်တော့ကွဲအမိန်ပေးစီစဉ်မှုစနစ်တစ်ခုအောက်မှာရှိတယ်ဆိုရင်တော့အဆင်ပြေဆုံးပဲပေါ့နော်ဘာလို့လဲဆိုတော့
ဟိုစစ်တပ်ကဟိုပလဲတစ်ခုတည်းကိုဟိုဟာဖြစ်တာလည်းမဟုတ်ဘူးเนาะအဲဆိုတော့အဲ့တော့ကျွန်တော်တို့တွေကရှိသမျှဒီအဖွဲ့တွေအကုန်လုံးကဒီစနစ်တစ်ခုအောက်ထဲမှာအကုန်လုံးပါဝင်ပြီးတော့အဲ့စနစ်ကိုဝိုင်းပြီးកောင်းတဲ့ဖိုးတာမျိုးကပို့ပြီးတော့ထိရောက်တဲ့အောင်ရမယ်ဗောနော်ဆိုတော့ကျွန်တော်တို့ညံစီခြင်းအဲ့လိုမျိုးလုပ်အဲဒီတိုင်းဆက်လုပ်နေကျွန်တော်ကြာလိမ့်မယ်ဗောနော်အဲဆိုတော့ဒါတွေကိုအဖွဲ့တွေအကုန်လုံးရဲ့ခေါင်းဆောင်နေရာလည်းတိဖို့လိုတယ်ဗောနော်နောက်တစ်ခုကတော့ဒါအစင်းစင်းအမိန်မေးကိုကဲမှုစနစ်လို့ပြောရင်ကျွန်တော်ကအမိန်ပေးတဲ့သူကလည်းဒါထုတ်ပြန်တဲ့အမိန်တွေကတကယ်လိုက်နာတဲ့အမိန်တွေဖြစ်ဖို့လိုတယ်ဗောနော်ကျွန်တော်တွေအထဲမှာရှိတော့ကဒီလိုမျိုးဒါမကောင်းတဲ့အမိန်တွေပေးခံခဲ့ရတာရှိတယ်ဗောနော်ဒါအဲ့လိုအမိန်မျိုးဆိုကျွန်တော်တို့မလိုက်နာဘူးမလိုက်နာလို့ကျွန်တော်တို့ပြဿနာတက်ကြအဲ့လိုမျိုးပြဿနာတက်ကြဒါပေမဲ့အဲအကြောင်းလို့မိန်ပေးတဲ့သူကလည်းရေးကြည့်တယ်အဲဆိုတော့ဒီအမိန်တစ်ခုကိုညွှန်ကြားချက်တစ်ခုကိုထုတ်ပြန်တယ်ဆိုတဲ့သူကလည်းဒါဖြစ်တင်ဖြစ်ထိုက်တဲ့ဟာအားလုံးကောင်းဖို့အတွက်လုပ်တဲ့အမိန်ဖြစ်ရမယ်ဗောနော်အဲကျွန်တော်တို့ဆိုအဲ့လိုဗောဒီပမာမှန်ဖြစ်တဲ့အချိန်မှာအဲ့လိုည၈နာရီဆိုရင်သူကကျွန်တော်မာရှယ်လုပ်ထုတ်တာထုတ်ထားတော့ကျွန်တော်ကဘမော်ဈေးကြီးကိုမိလာရှုပ်မယ်ဆိုပြီးတရင်ရတယ်ဆိုပြီးကျွန်တော်တို့သွားပြီးတော့စောင့်ခိုင်းအောင်စောင့်ခိုင်းတော့အဲ့ဈေးပတ်ပတ်လည်းမှာကျွန်တော်စောင့်ရတယ်ဗောနော်စောင့်ရတဲ့အချိန်မှာအဲ့လိုပဲဒီအရက်သားပြည်သူတွေက၈နာရီထိုးဒါမာရှယ်လုပ်ထုတ်ထားတယ်ဆိုပေမဲ့တချို့ကနောက်ကျကြတယ်နောက်ကျကြတယ်ဗောနော်ဟိုကားဘိန်းပေါက်တာပဲဖြစ်ဖြစ်ဆိုင်ကယ်ဘိန်းမှစီကုံတာပဲဖြစ်အဲ့လိုမျိုးနဲ့နောက်ကျရင်မှရောက်ရောက်လာတဲ့လူမျိုးဆိုရင်ကျွန်တော်တို့ကလွတ်ပြေးရဆိုတာကျွန်တော်မေးတော့မေးတယ်စစ်ဆေးတယ်ဗောနော်ဟာကိုဘာလို့နောက်ကျလဲအာဘိုးကြီးရေကျွန်တော်ကလည်းဒီလိုဖြစ်လို့ကလမ်းမှာကားဘိန်းပေါက်လို့ဘယ်နှမှာပါဖြစ်လို့ဒါမျိုးအကြောင်းပြချက်ခိုင်ခိုင်လုံလုံရှိတယ်ဗောနော်ကျွန်တော်တက်တယ်လဲလမ်းမေးလို့ရတာပဲအဲ့လိုမျိုးလမ်းမေးလိုက်လို့ဒီဟာတေးကြတယ်ဆိုရင်ကျွန်တော်ကလွတ်ပြေးရဒါပြည်သူတွေနော်အဲ့လိုမျိုးဆိုတော့လွတ်ပြေးရဒါကျွန်တော်တို့လုပ်တဲ့အလုပ်ကအမှန်ဆုံးဆိုကျွန်တော်ယူဆထားတယ်ဘာလို့မာရှယ်လို့ထုတ်ထားတဲ့ချစ်နိုင်ကြော်တာနဲ့ကျွန်တော်ကတတ်နေလို့မရဘူးအဲ့တော့အဲ့ဟာမျိုးမှာကျွန်တော်အပေါ်ကလူကြီးကမကြိုက်ဘူးကျွန်တော်အဲ့လိုလွတ်ပြေးနေအောင်မကြိုက်ဘူးနောက်ကြကျွန်တော်ပါပြောတော့ရှစ်နိုင်ကျော်လို့ဒါထက်လာတဲ့သူပေါ့နော်လာတယ်ဆိုတာနဲ့ပြစ်ပလိုက်ပေါ့နော်ပြစ်ပြီးရင်အဲ့လူလက်ထဲကိုရင်းနှီးပလေးနဲ့မိချင်းနဲ့ထည့်ထားလိုက်ပြီးရင်တပ်ဖို့မတန်းယူတာရုပ်မှာနော်အဲ့ဟာမျိုးကျွန်တော်ညွှန်ကြားတဲ့အချိန်မှာကျွန်တော်နဲ့တည့်ကြတာပေါ့နော်လုံနိုင်ဘူးပြစ်နေဘာဖြစ်နေကြပြီချကုန်တော့သူကလည်းကျွန်တော်ကိုကျိန်းတာမင်းပြန်လာရင်တတ်မယ်လို့ပြောအောင်ကျွန်တော်လည်းပြန်မလာဘူးတွေပါဖြစ်ကုန်တော့ပါအဲ့ပါညအေးရကျွန်တော်လည်းလမ်းပေါ်မှာလေအဲ့လိုပေါ့နော်မနေ့ကျတော့သူမှမှန်းသိတော့သူအဲ့လောက်ဘာမှမပြောဘူးအဲ့ဒါမဲ့ကျောင်းကအဲ့လိုမျိုးမတရားတဲ့အမိန့်တွေကိုတော့လိုက်နာနေစရာမလိုဘူး။အဲဆိုလိုချင်တာအဲ့တော့အမိန့်ပေးတဲ့သူကလည်းအရင်ကြီးကြီးတယ်ပေါ့နော်။နောက်တစ်ခုကအမိန့်နာခံတဲ့သူပေါ့နော်။ဒီစနစ်တစ်ခုတည်းအောက်မှာကောင်းတဲ့အမိန့်တွေပေးရတာနဲ့ကျွန်တော်ကမနာခံလို့လည်းမရဘူး။ဘာလို့လဲဆိုတော့အပေါ်စီးကနေကြည့်တဲ့ဟာနဲ့အောက်ကနေမြင်ရတဲ့ဟာနဲ့မတူနိုင်ဘူး။အဲကျောင်းအပေါ်ကြည့်တဲ့သူတွေကအများကြီးပုံမြင်နိုင်တယ်ပေါ့နော်။အဲ့လိုဟာမျိုးဖြစ်ဖို့ကျွန်တော်အဲ့ဒါလည်းအဖြစ်ပြတစ်ခုနဲ့ပြောပြအောင်ပေါ့နော်။အဲဆိုတော့ကျွန်တော်ဒီကျွန်တော်နှစ်ပွင့်ဘွားနဲ့ပေါ့နော်။နှစ်ပွင့်ဘွားနဲ့အဲ့လိုပဲဒီအထက်ကနေပြအမိန့်ပေးရအမိန့်ပေးတဲ့အချိန်မှာမင်းပေါ့နော်ဒါတရင်တစ်ခုရတယ်ပေါ့နော်တရင်တစ်ခုရတယ်အဲ့နေရာကိုကင်းမုံတော့ဝက်နော်ညပဲကြည်ကျွန်တော်အဖွဲခေါ်သွားပေါ့နော်ကင်းမုံတော့ဝက်ကျွန်တော်အဲ့နေရာမှာစောင့်ပြီးတော့ကျွန်တော်နဲ့ရင်ဆိုင်ရမယ်ဆိုကျွန်တော်ပြစ်ခတ်ရမယ်အမျက်ထွက်အောင်လုပ်ရမယ်ပေါ့နော်အဲ့လိုစိတ်နဲ့သွားရတယ်သွားတော့ကျွန်တော်ပြင်ဆင်ရတာပေါ့နော်ညပဲကြည်သွားတာဖြစ်တဲ့အတွက်ကျွန်တော်ကအတန်မြည်လို့မရဘူးအတန်မြည်ရမယ်ပစ္စည်းဆိုထားခဲ့အဲပြီးရင်သွားမခီးကွာဝေးတွက်တယ်အဲ့တော့ပါရမယ်လက်နက်တွေတည်တယ်ပြီးရင်ကျွန်တော်တို့တက်စုမှာရှိတဲ့ကျွန်တော်တက်စုအင်အားဘလောက်လဲပေါ့နော်အဲ့ဒါဆိုလက်နက်ကြီးဘာယူနိုင်မလဲအင်အားတွေလက်နက်တွေအားစားကျွန်တော်တွက်ချက်ပြီးလောက်ရတယ်ပေါ့နော်အဲ့သွားရတဲ့ခီးကလည်းညဘက်ကြီးဖြစ်တယ်နေဘက်လိုပုံမှန်သွားရတာမဟုတ်အဲ့တော့ခက်ခဲတယ်ဗျာမေးပါဘူးခက်ခဲတော့အများကြီးပြန်ရရောက်သွားတဲ့အချိန်မှာလည်းကျွန်တော်ကတိတ်တိတ်နေရတာပေါ့နော်ကင်းမုံဝတ်တာဖြစ်တဲ့အတွက်စရိတ်တောက်ရှင်တဲ့ကောင်လည်းမတော့ရဘူးအဲ့မျိုးနေမကောင်းတဲ့ကောင်ဆိုလည်းချောင်းမစိုးအောင်ကျွန်တော်အဲ့လိုတွေပြင်ဆင်ရတာအဲ့မျိုးချင်းကိုက်ဖြုတ်ကိုက်မရိုက်ရဘူးအဲ့လိုမျိုးကျွန်တော်တိတ်တိတ်လေးစောင့်ရတာပေါ့နော်ဒါမဲ့ကျွန်တော်တို့ပေးထားတဲ့ရည်မှန်းချက်နေရာကိုကြည့်တော့လေမှန်တယ်မှန်တယ်ဆိုတော့အဲ့နေရာကိုကြည့်တဲ့အချိန်မှာအတန်နေကြားရတယ်စကားပြောတဲ့နေကြားရတယ်အဲပြီးရင်ခုနလိုခွေးအောင်တဲ့နေကြားရတယ်တစ်ချက်ချက်မီးအောင်နေမြင်တယ်ပေါ့နော်အဲကျွန်တော်အပိုင်လို့တွတ်တာအပိုင်အဲ့တော့ကလည်းအရန်ခစ်စားနေပါလဲဆိုတော့အလောင်းအလက်ရရင်ယာရုတက်တယ်ဟုတ်တယ်ယာရုတက်တယ်အဲ့တော့ကအဲတချို့တိုင်မှုတွေဆိုဝယ်ပြီးတော့သူကပြကြတယ်လေတနေ့တွေပါဝယ်ပြီးပြကြအဲကျွန်တော်ကတွေးတာဟုတ်တိုက်ပွဲအရင်ပြမနေတဲ့ကာလမှာအဲဖြင့်ဒါဆရာရောနော်ကျွန်တော်အပတ်စင်ပါဆိုကျွန်တော်လူ2000ကျော်တယ်ဗျာလူ2000ကျော်ဆိုအာကျွန်တော်အဲ့လိုမျိုးရလိုက်ပြီဆိုကျွန်တော်အများကြီးရှေ့ရောက်သွားမယ်ပေါ့အဲအဲ့လိုတွေးပေါ့နော်အဲ့တော့လည်းတိုက်မယ်ခိုင်းမယ်ပဲရှိတာကောင်းတယ်မှာ2ပွင့်ဆိုတော့သလောက်အဲအဲ့လိုမျိုးဆိုတော့ငါတို့အမျက်ရမယ်ဟာတေးကြတယ်အဲ့မှာဝိုင်းထားတာကျွန်တော်ဝိုင်းထားအမျက်ရမယ်နောက်ထပ်ပေးလာမယ်အမေကိုစောင့်လာချလို့ပြောတာလည်းကျွန်တော်ကပြင်းတော့မှာအဲပြင်းပြင်းကျွန်တော်ကောက်ဝင်ကောက်ပြီးလစ်မယ်ပေါ့နော်အဲ့လိုတွတ်ထားပြီးသားဒါမဲ့ကျွန်တော်တို့ပေးတဲ့အမေကချက်ချင်းပြန်ဆုပ်ဆိုပြီးလုံးနေတာအကုန်ရက်ပါတော့ချက်ချင်းမင်းတို့ရည်မှန်းချက်နေရာကနေချက်ချင်းပြတ်ဆုပ်ဘာကြောင့်မှလည်းမသိဘူးဘာကြောင့်မှလည်းမသိဘူးမင်းတို့အခြေပြုတဲ့နေရာကိုချက်ချင်းပြတ်ဆုပ်မင်းအဖွဲ့တွေဘာမှမလုပ်နဲ့ပါတော့အဲ့ချိန်မှာကျွန်တော်ပေါက်ကွဲတာပေါက်ကွဲရဆိုကျွန်တော်အများကြီးပြင်ထားရတာပါတော့ကျွန်တော်အဲ့နေရာကိုရောက်ဖို့အတွက်ကျွန်တော်ခက်ခက်ခဲခဲသွားတာပြီးရင်ကျွန်တော်ပြင်ဆင်ခဲ့ရတာပါတော့
အပြည့်အရောက်တဲ့အချိန်မှာလည်းကျွန်တော်ချင်းကိုက်ဖြုတ်ခွိုင်းနေလောကတိတ်တိတ်လေးနေခဲ့ရအဲ့ဟောင်မှာကျွန်တော်ဘာမှလုံးခွင့်မပေးပဲပြန်ဆုတ်ဆိုကျွန်တော်ပေါက်ခွဲတာဆဲကျင်တာဒါပေမဲ့ဆဲလို့မရဘူးဆဲလို့မရပြန်ဆုတ်ဆိုဆုတ်ရတာပေါ့နော်ကျွန်တော်စီအဖွဲဆိုလည်းအဲ့လိုပေါ့အပေါ်ကြီးဘာလဲပေါ့နော်ကျွန်တော်အမျက်ရမယ်ဟာမညာအပြောကြတာပေါ့ဒါပေမဲ့ပြန်ဆုတ်ခိုင်းရအဲ့ပြန်ဆုတ်တဲ့အမိတ်ကိုကျွန်တော်နာခံလိုက်တဲ့ဟာကျွန်တော်ဒီနေ့ထိကျွန်တော်ကောင်းမွန်နေတယ်နော်ပေါ့နော်ဘာဖြစ်လို့လဲဆိုတော့တို့ရတဲ့တရေကမှားနေတာအဲ့နေရာမှာဒါကျွန်တော်နဲ့ရင်ဆိုင်မဲ့ရန်သူမဟုတ်ဘဲနဲ့ဒေသခံပြည်သူတွေဖြစ်နေတာအဲရွာဘုံလေးဖြစ်နေတာပေါ့နော်ကျွန်တော်ဥသာပြစ်ထုတ်လိုက်ရွာသားရဲ့အိမ်မှာအဲကျွန်တော်ဥသာပြစ်ထုတ်လိုက်ရွာသူရွာသားရဲ့အကုန်လုံးအဲ့လိုမျိုးအတက်ပြောက်ကုန်ပါပေါ့နော်ဘာဖြစ်လို့ကျွန်တော်အပိုင်ကြီးဆောင်နေတာပေါ့နော်ဟာအဲ့ချိန်ကျမှကျွန်တော်ဖျားတာဒါအဲ့ချိန်ကျမှဒီအမိတ်နာခံမှုစနစ်ကလည်းဘယ်တော့အရေးကြီးတယ်ဆိုတော့ကျွန်တော်နားလည်တာပေါ့နော်ဒါတော့မြင်သာအောင်ပြောတာပေါ့အဓိကတော့ကျွန်တော်ကအဲဒီအဆင့်ဆင့်အမိတ်ပေးကိုကုကဲမှုစနစ်လို့ပြောလိုက်ရင်ကျွန်တော်ကအမိတ်ပေးတဲ့သူကလည်းအရေးကြီးတယ်လို့အောက်ကနေပြီးတော့နာခံရမယ့်သူကလည်းအရန်အရေးကြီးတယ်ပေါ့နော်ကျွန်တော်ကဒီစနစ်တစ်ခုထဲမှာအတူတူပူးတွဲပြီးတော့ဖော်ဆောင်နိုင်မှသာကျွန်တော်တို့အင်အားကြီးတဲ့သူကိုကျွန်တော်တိုက်ခိုက်လို့ရမှာပေါ့နော်ကျွန်တော်ကဒီတိုင်းဆိုရင်ကျွန်တော်တယောက်တစ်တိုက်လို့မရအောင်တစ်ဖွဲ့တစ်တိုက်လို့မရအောင်ကျွန်တော်ဒီတိုင်းဆိုရင်ဘာမှမဟုတ်ဘူးကျွန်တော်တို့မှာဘလောက်လက်နဲ့အင်အားရှိပါစေပေါ့နော်ကျွန်တော်ရင်ဆိုင်နေရတဲ့ရန်သူက290သူလုံးဝတဆင့်ချင်းသူကပြင်ဆင်လာတဲ့အဖွဲ့အစည်းကြီးပေါ့နော်ဒီလိုကိုပြင်လာနှစ်ပေါင်းများတော့ပြင်ဆင်စရပဲပြင်လာအဲကျွန်တော်ကဟိုအဖွဲ့အစည်းဒီလောက်ခိုင်မာတယ်ဒါခိုင်မာဘူးလို့ပြောလို့မရဘူးသူက290တောင်တိဆောက်ထားတဲ့ဟာမျိုးပေါ့နော်အဲတော့ကျွန်တော်ကတေးကြတယ်သူတို့လောက်တော့ကျွန်တော်တို့မှာနေချင်သားမပြေဝါဘူးတွေ့ကြုံမရှိဘူးအဲကျွန်တော်တို့အဲ့အတွက်သူတို့ကိုရှင်းနိုင်မှုဆိုတာတဖွဲ့တည်းတော့မဖြစ်နိုင်ဘူးပေါ့နော်ကျွန်တော်တို့ဒီအခုလက်ရှိရှင်းနိုင်နေတာကပြည်သူလူထုထောက်ခံမှုတွေကြောင့်လည်းပါတယ်အဲပြီးရင်ခုနလိုကျွန်တော်အဖွဲ့အကုန်လုံးပေါင်းပြီးတော့လှုပ်ဆောင်နေတဲ့ဟာတွေကြောင့်ပါတယ်ပေါ့နော်တကယ်ကိုတောင်းခံထားတဲ့လူတွေကြောင့်လည်းပါဟုတ်တယ်မှာအဲအဓိကတော့ကျွန်တော်တို့က COC COC နဲ့ပြောရင်ချူကအရင်ကြည့်ရေးကြည့်တယ်ဒါမျိုးတွေညင်းကြတယ်ပေါ့နော်အဲနာခံတဲ့လူကဘာဖြစ်တယ်ဒါအမိန်ပေးတဲ့လူကဘာဖြစ်တယ်အဲ COC ကတော့ဒီလိုတော့ဆိုကျွန်တော်နားလေတဲ့ပုံစံတိုင်းကတော့အဲ့လိုပေါ့နော်ဆိုတော့အမိန်နေရာလဲဒါတကယ်ပြတ်သားပြီးကောင်းမွန်တဲ့အမိန့်နေဖြစ်ရမယ်ပေါ့နော်ဒါလူတို့အတွက်ကိုကိုတက်ဖွဲ့တွေအတွက်ကိုအကျိုးရှိတဲ့အမိန့်နေဖြစ်ရမယ်အောက်ကနာခံနေဆိုတဲ့သူတွေကလည်းတကယ်အမိန့်နာခံမှုကောင်းတဲ့စစ်သားစစ်စစ်တွေဖြစ်ရမယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့တွေကကျွန်တော်ရင်ဆိုင်နေရတဲ့စစ်သားပေါ့နော်ဒါချမ်းမတ်စစ်သားတွေဆိုတာကဟုတ်ဟုတ်မဟုတ်ဟုတ်ကိုအဲ့အမိန့်ပေးလုံနေရတဲ့ကောင်တွေအဲ့အမိန့်နေနဲ့သူတို့အသားကျလာရခဲ့တဲ့ကောင်တွေစစ်တပ်ထဲကိုရောက်လာပြီဆိုရင်လည်းအဲ့ဆိုအဲ့ထဆိုထမနက်ခွန်ရိုက်တန်းစီပြီးတာနဲ့ခိုင်းတာတန်းလို့ရတဲ့ကောင်တွေအဲ့လိုမျိုးအမိတ်နာခံမှုကိုအသားကျနေတဲ့ကောင်တွေကိုကျွန်တော်ကရှင်နေရတာအဲ့တော့ကျွန်တော်တို့တွေကသူထက်ပိုသူတို့ထက်ပိုပြီးတော့ကျွန်တော်တို့တွေနာခံမှုအားကောင်းမှုလိုတယ်ပေါ့နော်အမိတ်ပေးစနစ်ဒီအဆင့်ဆင့်အမိတ်ပေးစနစ်ကပိုပြီးတော့ကျွန်တော်တို့တွေအားကောင်းမှုလိုတယ်ပေါ့ဘာဖြစ်လို့ကျွန်တော်တို့ရှင်ဆိုင်နေရတဲ့ရန်သူကကျွန်တော်အထင်ကြီးလို့ပြောတာတော့မဟုတ်ဘူးတုံတန်ရန်သူတော့မဟုတ်ဘူးပေါ့နော်ဟုတ်တယ်ဟုတ်တယ်တက်လုံးသူတို့တက်တန်းတစ်ချောင်းလုံးကဒီလိုပဲပြင်ထားတာတုံတော်ကူမကင်းစုံနေတဲ့လူတွေမျိုးကဘာစစ်နဲ့နားမလဲလူတွေအကုန်လုံးကစစ်ထဲရောက်သွားပြီးစစ်တိုက်နေကြတယ်နော်အဲ့တော့ချင်းရောကွန်မန်ကတော့အဲနောက်ကတော့အဓိကတော့အဲ့လိုပေါ့တက်တက်နဲ့တက်ကလေကျွန်တော်ကချိတ်ဆက်မိမိတိုက်နိုင်မှာပေါ့နော်အားကြောင့်မလို့ကျွန်တော်က viewer အဆင့်နေဖြစ်လာတယ်တမအဆင့်နေဖြစ်လာတယ်ပေါ့နော်တရင်ဆိုရင်ကျွန်တော်ဘာမှမဟုတ်ပြင်မဲ့တမဆိုရင်တရင်စင်ရင်ဖြစ်သွားတယ်အဲ့တရင်စင်ရင်ကချိတ်တဲ့နေရာကိုထိုးအဲ့တရင်စင်ရင်ကျွန်တော်ပေါင်းပြီးအလုပ်လုပ်တတ်တယ်ကျွန်တော်တို့အဲ့လိုဖြစ်အောင်မှာရှိနေရအမေတခုတွေအောင်မှာရှိနေရဆိုတော့အဲခုနလိုဒီတန်ရင်ကညာဘက်ကတက်တယ်ဒီတန်ရင်ကဘယ်ဘက်ကတက်တယ်ဒါမဲ့ဘိုင်းလူတက်မဲ့အချိန်ကိုအဲ့တန်ရင်ကခုကသိနေရမယ်အင်းအဲဆိုတော့ခုနလိုအဖွဲတွေကွဲနေမသိဘူးပေါ့နော်ဒီဘက်ကတက်လိုက်တဲ့အချိန်ဒီဘက်ကပြိုဆင်းသွားတာမျိုးဖြစ်နိုင်တယ်ဒီဘက်ကတက်လိုက်တဲ့အချိန်ဒီဘက်ကလန်ကျသွားရဖြစ်နိုင်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့တပြိုက်တည်းတိုက်ခိုက်နိုင်မှုထိုးစစ်ဆင်နိုင်မှုအတွက်ဆိုရင်ခုနလိုအချိန်ဆက်မိနေမှာအဲ့လိုအချိန်ဆက်မိနေဖို့ဆိုရင်စနစ်တခုတွေအောင်မှာရှိနေမှာပေါ့နော်အဲ့တော့ကျွန်တော်ကဒီအမေဝေးကိုကဲမစနစ်ကအရန်ရှိကြည့်တဲ့အသက်သွေးကြောတစ်ခုလိုပဲပြောရမှာပေါ့ဒီပေါ့ပြီးတော့နောက်တစ်ခုကဓာတ်ကုစကားဆက်ွားလို့ကငရုတ်သီးဆက်သွားခဏစကားဆက်တာရငရုတ်သီးဆက်မရေတော့ရပြီကြောအဲ့ဒီဘုံငကားကိစ္စဆိုလဲမနေ့ရလားတနေ့ရမလားအမူဒီကစိတ်ရင်းရှင်းတဲ့ထွက်လာဟောကျွန်တော်တို့ကတော့ဖြစ်နေကျင်တာပြဿနာတွေဖြစ်နေကြာပြီလေနော်အဲ့တော့နေသက်ဆိုင်တဲ့ဌာနဆိုင်ရာတခုခုကကင်တွေဖြည့်ရှင်းလိုက်ရင်စိုးစိပြီးပါမှာအဲ့လိုအဲ့ပြဿနာတွေဖြစ်လာတဲ့အချိန်မှာလေဟိုပေါ့နော်အများကြီး online ပေါ်မှာနေလဲမလူလားအတားတွေရောဘာတွေရောဖြစ်သွားတာပေါ့နော်အဲ့တော့ကျွန်တော်ကတော့မြင်တာကတော့ဘသူတွေဘာတွေဆိုတာတက်ပြဿနာဖြစ်ပြီးဟုတ်ပြီဒီဟာကိုဘယ်ဝန်ကြီးဌာနကကင်တွေရမလဲချက်ချင်းကို response ဖြစ်စေချင်တာဘာစည်ရင်းနေဆိုတာကအခုလေဒီနေ့အခုလေထွက်လာတာပဲကွာသူတို့ဘလောက်ဘလောက်ထောက်ပတ်နားရဲ့ပါဆိုတာဟုတ်တယ်အဲ့တုန်းကထွက်လာတဲ့နဲ့ဟုတ်တယ်ဟုတ်ကိုသူကျွန်တော်တို့မေးမေးပြောပြောဖြစ်သွားတယ်ဆိုပေမဲ့မလူလားအတ္တအများကြီးဖြစ်သွားတာမလူလားအတ္တတွေမှာအများကြီးပဲဟုတ်တယ်ဟုတ်တယ်ဆိုတော့ဒီဘက်မှာအဲ့လိုဟိုဘယ်လိုပြောမလဲ
မိကွန်းပြန်ထုတ်ကြတာတွေကအများကြီးပြန်ထုတ်ခံရတယ်ဆိုတော့ပြောလို့ဘယ်စရင်မပြနိုင်ဘူးလားစောစောရှင်းလိုက်မယ်ကိစ္စတွေလေနော်အဲ့ဒါတွေတော့နောက်ပိုင်းဒါအကုန်လုံးသင်ခန်းစာပေါ့နောက်ပိုင်းကျရင်တော့ပို့ပြီးတော့ပြပြလေးလေးကန်ထွန်းလာနိုင်မှထင်တာပဲဟုတ်အဓိကတော့အဲ့ဒါလေးလေးမှန်ကန်စွာဆောင်ရွက်နိုင်ရင်ဟုတ်တယ်မှာအဲ့ဒါအရင်ရေးကြည့်ရလေဘာလို့ဆိုစစ်တော်ရေးစုံရှိတော့ဘယ်သူလဲပေါ့စစ်တပ်ကအဲ့လိုအရင်လုပ်တတ်တာသူကစိတ်နဲ့စစ်စင်ရေးလေနော်ဒီဘက်ကဘာဟာသွားမလဲဆိုတော့အမြဲဆောင်ကြည့်နေတာသူပြောရရင်ဆွဲကျင်တဲ့ကြားချောင်းနေရပါတော့ချောင်းနေရအဲ့တော့ဒီဘက်ကတခုခုဟာသွားပြီဆိုတာနဲ့သူတို့ကြားထဲကနေဝင်လာတဲ့သွေးခွဲတာတွေတက်ရှူတာတွေစိတ်တဲ့စစ်စင်လောက်တာတွေအများကြီးပဲအခုဆိုရင်ဘုံကောင်ကိုစီယုံမဲ့ပုံစံမျိုးတွေသူတို့ကပြောတာရှိရဲပေါ့နော်အဲအဲ့လိုမျိုးပေါ့နော်အဲဒီ NUG နဲ့ဘုံကောင်နဲ့သူတို့ဘသူပဲစီယုံစီယုံမှာကျွန်တော်ချင်းချင်းလေးကိုဘက်ကမိုးဘက်ကရန်သူဘက်ရောက်သွားတော့ဘသူဘက်ရောက်သွားရောက်သွားဒီဘက်တော့စော်မှာပဲဒါပေါ့အဓိကအဲ့လောက်ထိလည်းဖြစ်စရာမလိုပါဘူးအဲ့ဒါပြောတာလေဖြစ်စရာမလိုဘာလို့လဲဆိုတော့ဟိုဒါမိသားစုချင်းချင်းကြားမှာမော်ရမချင်းချင်းညာဖြစ်တာလောက်ပဲရှိတာလေနော်အဓိကတော့အမခုနပြောသလိုချက်ချင်းတုံ့ပြန်နိုင်မှုတော့လိုတယ်ပေါ့နော်တခုဆိုရင်အချိန်ဆွဲပြီးတော့ဖြည့်ရှင်းနေရတဲ့ဆိုင်ချက်ချင်းဖြည့်ရှင်းနိုင်မှုကတော့ဒါဂျားဝင်လို့မရတော့ဘူးကတောင်းဝင်ရှိသူကဘယ်သူလဲပြောရေးဆိုဝင်ရှိတော့ဘယ်သူလဲကျွန်တော်ပြင်နေမယ်ကျွန်တော်လည်းပြည်သူပဲလေနော်ကျွန်တော်ဆိုဒီဘက်မှာဒီလိုလူနဲ့နေမယ်ကျွန်တော်တချို့တတိယနေဆိုကျွန်တော်မသိဘူးတကယ်ကိုမသိဘူးမသိတော့အခုလိုဟာမျိုးကြမှာကျွန်တော်ပြန်တိရတာလေရှိအားကြောင့်စောစောအလိုမျိုး PRF လို့ကိစ္စမျိုးတွေကြာလို့ရှင်ကျွန်တော်အပေါ်ရံမဲတိလိုက်တာလေရှိဆိုတော့ကျွန်တော်လည်းဟိုပီသူတွေကပီသူတယောက်ပဲဆိုတော့အဲ့တော့ကျွန်တော်ပီသူအနေနဲ့စဉ်းစားရပါတော့ငါတို့ပြောရစုံရှိတော့ဘသူလဲဘသူကဘာဖြစ်နေရလဲငါတို့ဌာနကင်တွေနေအခုကင်တွေဖြည့်ရှင်းပြီးတော့ဟိုရင်ဆိုင်ဖြည့်ရှင်းနေတဲ့လူတွေကဌာနဆိုင်ရလားဝန်ကြီးဌာနရလားကြည့်ပြန်တော့လည်းမဟုတ်ပြန်ဘူးဆိုတော့အခုတကယ်ထွက်လာတဲ့အခါကျတော့လေမင်းပြောပြသွားပြီဆိုတဲ့အခါကျမှကြမှာမနေ့ရလိုဟာမျိုးကြမှာထွက်လာတွင်းလိုထွက်လာတော့ဩအဲ့ဟာဆိုရင်ပြင်ရှင်းရမှာဟောပြီးတော့ဟိုနောက်တစ်ခါဟို NUG မှာဝင်ကြီးဌာနဘယ်နှခုရှိရဲဘယ်ဌာနတွေကတော့ဘယ်ဝင်ကြီးတွေဆိုတဲ့ဟာမျိုးကိုလေလေဟိုလူထုသိအောင်လို့လေဟုတ်တယ်ပေါ့နော်ဝင်ကြီးဌာနတွေရဲ့လှုပ်ဆောင်ချက်တွေသူတို့ page ကိုတွားကြည့်လိုက်ရင်ဟိုဘာတွေလုပ်နေလဲ activity အများရှိနေသေးတယ်အဲ့လိုမျိုးနော်ရှိစေချင်တယ်ဒါကတော့ကိုယ့်ဘက်အချမ်းနဲ့ပတ်သက်ပြီးတော့ပြောတာဟုတ်ဟုတ်ပါအဲ့ဒါရှိတဲ့နယ်ပေါ့နော်တကယ်တမ်းကုနေတဲ့လူတွေလည်းရှိပါတယ်ဒါကိုထက်မြတ်တို့ဆိုလည်းကုနေရပဲကျမတို့ဒီကိုအတိုင်းဝိုင်းနဲ့အကုန်လုံးတတ်နိုင်တယ်လို့ကုနေရပဲပေါ့နော်ဒါမဲ့ဟိုဒီထက်ပိုပြီးတော့ resource ကိုလည်းများစေခြင်းနဲ့အဲ့လူတွေကိုလည်းကိုယ့်ရဲ့ဝင်ကြီးဌာနတွေကစီယုံစေခြင်းနဲ့အဲ့လူတွေနဲ့တေချာလေးစကားပြောစေခြင်းနဲ့ဟိုလေဟိုကျမတို့ပြောတယ်လို့လေလူငယ်တွေကအယံတော်တယ်အဲ့ဒါဒါအမှန်တန်ဆုံးစကားပဲလူငယ်တွေကအယံတော်တယ်ဂျန်စီးတွေအယံတော်တယ်အယံဆုံးဖြတ်ချက်ပြတ်သားတယ်သူတို့လှုပ်ချင်တာကိုသူတို့ရအောင်လုပ်တယ်ပေါ့နော်သူတော်ထဲမှာအခုရောက်နေကလေးဆိုလဲ18 19 20အကုန်25အလွန်ဆုံးမှပတ်ချလဲပေါ့နော်လူကြီးဆိုတာနဲတယ်ကိုရီအသက်ရွယ်ဆိုဂျန်လီးဖြစ်သွားပြီမလုပ်တော့ဘူးတတလေးပဲအစိုးရအတိုင်းဝိုင်းဆိုပို့ဆိုးတယ်သိရမလားဟုတ်အဲ့တော့ဟိုကုမဲ့လူလဲရှားတယ်လုံးရတဲ့လူကလည်းနဲတယ်တကယ်ဟုတ်တယ်ဟုတ်တယ်ကိုမဲ့လူရှားတယ်ဟိုလေအခြေအနေကောင်းမှဝင်ရောင်မယ်ဆိုရဲလူတွေကများတယ်ဟုတ်တယ်ဒါပေါ်တင်ပြောတာဘာလုပ်ခဲ့တာဟုတ်တယ်ဟိုအဲ့ချိန်ကျမှဘာဝယ်ထားတယ်လို့သိတာဘာလာမပြောနဲ့အခုလူလိုတယ်သိတယ်တတ်တယ်ဆိုဝင်လို့ဝင်လို့ဟုတ်တယ်ပြီးတော့လူငယ်တွေကိုလေ့ကျင့်ပေးနေရာပေးနေရာပေးဟုတ်တယ်အမြဲတမ်းနားထောင်လူသိမွေလူသိမွေဒီလူကြီးပဲမလာနဲ့ဟုတ်ဟုတ်အဲ့ဆိုအဲ့ဒါခုနဟောနဲ့တော့မပါတော့ဘူးခုနဟောနဲ့တော့အကျိုးဝင်တာပါမရဟိုအစင်းစင်အမိတ်ပေးတယ်ဆိုတာလေအမိတ်ပေးစနစ်ကိုအစင်းစင်တုံးချတာပေါ့နော်အဓိကတော့အဲနေရာတိုင်းကိုအမအကုန်လိုက်ပြောနေလို့မရအဲဆိုတော့အမဒီတနေရာယူထားဒါပေမဲ့အမအောက်မှာရှိတဲ့ဌာနအကုန်လုံးအမလိုက်ပြီးပြောနေလို့အဆင်ပြေလို့ဆိုရင်အမလိုမျိုးကလုံးနေမွေးထားအဲဆိုတော့ပါနော်အဲဆိုတော့ဒီတယောက်ကိုအမအောက်ကတယောက်ပြောလိုက်တာနဲ့အမကိုပြောသလိုပဲဖြစ်နေတာအခုလုံးလုံးတဲ့ပုံစံဆိုရင်ကျမဒုစာပို့မယ်ပေါ့နော်အခုဒီစကားမဆက်ပေါ့ဒီနှစ်ဖွဲ့လုံးကအလုံးလုံးကြတယ်ဒုစာပို့မယ်ဆိုရင်ကျမတို့ကိုခိုနဲ့ကြီးကိုထက်မြက်လဲကြားဘူးနေမှာပေါ့အဲ့လိုမျိုးကြောင်တောင်တောင်နဲ့တကယ်အပြင်မှာလဲကြောင်တောင်တောင်ကာရိုက်တာပဲသူတို့ကဒါမဲ့သူတို့ရဲ့ဂရိစကားတခွန်းတော်လန်ရေးကိုအဆုံးထိသွားမှာအဲ့ဒါသူတို့အဲ့ဒီဟာအဲ့ဒီစကားတခွန်းငယ်လေးနော်တကယ်ငယ်လေး20ဘူးလိုက်တော့ဤောက်စားတယ်မူရင်ဤောက်စားတဲ့လူတွေပါပါတယ်အဲ့လိုမျိုးเนาะဒါမဲ့ကျမလုံရမယ်အလုပ်ပဲဒေါ်လာမှန်းသိတယ်ဒီလားသူတို့ကဘာလုံးမှာဘသူကဘာလုံးမှာအက်ဒီတာကဘာလုံးမှာကင်မရာကဘာလုံးမှာအက်ဒီတာကဘာလုံးမှာအဲ့လိုမျိုးအရန်လုံးကိုကောင်းတယ်အဲ့လိုလေးပေါ့เนาะဌာနတွေရောအဖွဲ့စည်းတွေရောပေါ့ဟုတ်ဒီထက်ပို့ပြီးတော့
ယင်းဤတဲ့ဆက်ဆံမှုပိုရှိစေခြင်းနဲ့ပါတော့အဲဘာလို့လဲဆိုတော့တချို့လူတွေကအရန်တော်တယ်လောက်ခွင့်မရဘူးဟုတ်တယ်အဲအဲအဲ့လိုမျိုးပါနော်အဲအဲ့လိုမျိုးဝိုင်းကူလိုက်အဲ့လိုမျိုးတော်လားမတော်လားကိုလည်းအပေါ်ကမသိပြန်ဟုတ်တယ်အဲမဆက်ဆက်မိဘူးမယင်းနေဘူးပေါ့နော်အဲအဲ့လိုမျိုးစနစ်တွေတော့ကျွန်တော်ဒီထက်ပိုကောင်းအောင်လုံးတင်တယ်ပေါ့နော်ဘာလို့လဲဆိုတော့အမခုနပြောလို့လူငယ်တွေကအရန်ကျွန်တော်တို့တချို့ဟာအရန်လက်လန်တယ်ပေါ့နော်ဘလို့မှကိုယ်တွေမစင်းစားမိတဲ့ဟာတွေတို့တွေလုံနိုင်တယ်ပေါ့နော်အဲအဲ့လိုမျိုးဟာတွေဆိုရင်ကျွန်တော်တို့ဒီအချိန်ကအရန်လုံးတင်တဲ့အချိန်အရန်တွန်းတင်တဲ့အချိန်ပေါ့နော်စစ်တပ်ကအဘက်ဘက်ကနေပြီးတော့ပျက်စီးဖို့သွားနေတဲ့အချိန်မှာကျွန်တော်ကဒီလိုလူတွေကိုအများကြီးတုံးချနိုင်မှုစူးစမ်းထားတင်တော့ပေါ့နော်အဲအဲ့ဟာလေးတော့ဟုတ်တယ်လို့ပေါ့ပေးမန်းဝိုင်းပါလေရေပြီးတော့ညလုံးမပေါ်တော့ဒါဒီနေ့အာကိုထမရတော့မတောက်ဘူးပေါ့နော်ဟန်ဆောင်လိမ္မော်ကြီးပေါ့တောင်းလိမ္မော်ကြီးဟောဟုတ်တာတော်ဒီအစီအစဉ်ကိုဒါရဲပေါ့ဆာမဝက်စစ်ပြီးရောနေလေနိုင်လေနေလေနေလေဒီကောင်းတဲ့အစီအစဉ်ကိုရဲပေါ့နေလင်းရဲ့လက်ရရဲပေါ့လက်ရဟောဒီနေ့ကကော်တီးနဲ့ဆိုတော့အဲ့တော့ကြီးတော်ကငြိမ်သွားတယ်ကြီးတော်စကားပြောတာလေးကိုနားတောင်းတယ်ကြီးကလိုလေးဟာရမနာဟိုဘောတခါလေးကြရင်လည်း feeling ကကောင်းမနေဘူးလေဟို feeling တွေကတော့အမြဲမကောင်းပါဘူးအမြဲကောမကောင်းနေရဟုတ်တယ်ဒီနေ့ဆိုအင်လာကားတွေပေးရတယ်တငယ်ချင်းနေနဲ့အဆက်အသွယ်ဖြတ်အဲ့လိုမျိုးနှစ်ရက်သုံးရက်ဒါမဲ့လည်းရေရှည်ကြောက်လည်းမနေနိုင်ဘူးပြန်တွေးကြည့်လိုက်တယ်ဒီလူတွေနဲ့ဒီလူတွေနဲ့ပဲနေဒီလူတွေနဲ့ပဲရံဖြစ်ဒီလူတွေနဲ့ပဲအလုံးလုံးကြပေါ့နော်ဒီကာလကကြော်ဖြတ်ရမှာပဲဟုတ်တယ်ဟုတ်တယ်ဒါအားလုံးကဟိုပြဿနာတွေရှိလဲညီကိုမောင်နှမလိုပဲဖြည့်ရှင်းသွားမယ်တော်လန်ရေးမှာဒီလောက်လူကြံတာဒါတော်တော်စကားတင်မယ်ဒါဒီလူတွေအကုန်စကားတင်မယ်ဟုတ်ကျွန်တော်တယောက်တည်းစကားတွေလှိမ့်ပေါ်သလိုဖြစ်နေမဟုတ်ဘူးဟိုဟာလေကိုကျွန်တော်တို့ကအရှိမအရန်ပြောပြီးသွားတယ်မင်းမင်းမင်းကိုထမင်းရဲ့အကြောင်းပေါ့အလုပ်ပြီးကျွန်တော်တယောက်တည်းပြောလို့ဖြစ်နေသလားလို့ပျော်ခဲ့ရရဲ့အချိန်လူငယ်တယောက်ရဲ့ဖြတ်တန်းမှုမှာကွာဆော့ဆော့ပြောလို့စစ်တပ်ထဲကလူငယ်တယောက်ရဲ့ဖြတ်တန်းမှုနဲ့အပြင်ကလူငယ်တယောက်ဖြတ်တန်းမှုကမတူနေဘူးအဲ့ဒီကိုမေးချင်တယ်ဘလို့ဖြတ်တန်းခဲ့လဲဂီတနဲ့အဲဒါမှမဟုတ်ရုပ်ရှင်ကြည့်ရတို့ပြီးတော့အဲ့လိုဘာ entertainment တွေရှိတယ်အခုဆိုရင် TikTok ကိုသူတို့ပြိုင်ပွဲတွေပါလုပ်နေရတာ။ဟဲ့လားလေ9000လား1000လားမသိဘူး။3000သူ3000ပရမသူ3000နော်။3000ရမယ်။အင်တာဗျူးတီးတဲ့ဒီအပိုင်းကဥမာလေးဥမာလေးအောင်မြင်နေကိုထမ်းမြန်ဆိုရင်အသက်မတိတ်မရိမ့်မဲ့ပါ။သူတို့ရော90ပဲမလား။90ပဲ။သူတို့ပဲ90ပဲ။ဖြတ်တမ်းမှုကကြသူနဲ့မတူတော့ဘူးကမတူဘူးကမတူတူပဲ။မတူပါဘူး။နင်တို့နဲ့အတူတူပဲလို့ပဲ။ဝင်မပြောနဲ့ဝင်ထိုင်အတန်ပါနေရနော်အတန်ပါနေရနော်ခမားတန်ကြီးကတကယ်မေးနေကြတာသမီးရှိဘာမပြဘူးလို့ဘလူးစီဒီယံဝင်ပြီးမှထားဦးတာလားအဲ့ဒါတကယ်ဒီအဲ့ဒါလေးမေးပြီးဒါမဲ့အခုစမေကအခုအလံမဟုတ်ဘူးမလားမပြဘူးလေကျော်ဘူးလေကျော်အစိုးရီကောင်းမှာနားလေအဲ့စမေညှိညှက်လိုက်ပါလားဘာလို့ညှက်အပါဘူးညက်ပါနဲ့တငယ်ချင်းရယ်ငါသိပါရယ်မဟုတ်နေအလံမရှိရောရယ်ပြောင်းသွားမှာဆိုလို့ရအဲ့ဒါရပြီလားရပြီကြိုက်ထားတာတော့ကြောက်ပဲအဲ့ဒါကိုလည်းပြောပြလို့လေသူအအဓိကမှရကျောင်းလူငယ်ဘွားကဘာမှမဟုတ်ဘဲနဲ့ဘာမှမဟုတ်ဘဲနဲ့ဒီ15နှစ်လောက်ပြီးဆုံးသွားတာပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်မနဲ့ဒီစက်တက်ထဲဝင်ပြီးတင်နေရပါတော့ကျွန်တော်လူငယ်ဘွားဆိုတာဘာမှမရှိတော့အဲကျွန်တော်တော့အဲ့လိုပဲခံစားကျွန်တော်လိုပဲအကုန်လုံးဒီဘာခံစားရလိမ့်မယ်ပေါ့နော်ဘာလို့ဆိုတော့မနက်မိုးလင်းတာနဲ့ကျွန်တော်ကအဲ့အမိတ်နေအောက်မှာပဲနေ့စဉ်ဖြတ်တန်းရတယ်ပေါ့နော်ညမျက်လုံးမှိတ်ပြီဆိုတဲ့အချိန်အထိပေါ့အဲကျွန်တော်တို့မိသားစုအတွက်ဆိုလဲကျွန်တော်တို့အချိန်ပေးနိုင်အောင်အဲ့လိုပေါ့နော်ဖုန်းလေးခိုးပြောရတာမျိုးရှိမယ်ပေါ့နော်ပြီးရင်အပြင်ထွက်တဲ့အချိန်မှာတော့မှကျွန်တော်တို့တွေပိတ်ပင်တားဆီးထားရတယ်အများကြီးရှိရပေါ့နော်အဲလုံးဝချုပ်တီးပြီးတော့หนีခဲ့ရတာဗောနော်ကိုလှုပ်ရှင်တာဘာမှမရှိခဲ့ဘူးအကုန်လုံးကျွန်တော်နေ့စဉ်လုံးသမ ्या အလုပ်တွေအကုန်လုံးကသူများစိတ်နဲ့ကိုကိုဖြစ်နေတာဗောကျွန်တော်ကိုကျွန်တော်ဘာမှမပိုင်ခဲ့အဲပုံစံမျိုးကိုကျွန်တော်15နှစ်လုံးလုံးหนีခဲ့ရဒါပေမဲ့အဲ့လိုမျိုးဖြတ်တန်းခဲ့တဲ့ဟာကိုကိုကိုယ်တိုင်ရွေးချယ်ခဲ့တယ်ဆိုတဲ့စိတ်နဲ့ပဲကျွန်တော်တို့หนีခဲ့ကြဘာလို့လဲဆိုတော့ငါကစစ်သားဖြစ်ချင်တာ哦ငါစစ်သားဖြစ်ရင်တော့ဒီလိုမျိုးတော့လုံးမလုံးရမှာပဲဗောနော်ပြီးရင်ငါတယောက်တည်းလုံးနေရတာမဟုတ်ပါဘူးဆိုတဲ့စိတ်နဲ့ကျွန်တော်တို့ဖြတ်တန်းခဲ့တာဗောဒါပေမဲ့အဲ့ရ
ကျွန်တော်တို့ဒီလိုမျိုးစစ်တပ်ကမဟုတ်မမှန်လှုပ်ပြီးသွားရချွဲချိန်မှာကျွန်တော်တားယွံစရာကောင်းလာရပါတော့နောက်တစ်ခုကတော့ကျွန်တော်ဒီဘက်ထွက်လာပြီးရချိန်ကြောင့်မှအဲ့ရတော့အရန်သဘောကျတော့เนาะကျွန်တော်အဲ့တက်ကနေထွက်သွားပြီလုံးဝပြန်မဝင်တော့ဆိုရယ်စိတ်နဲ့ထွက်သွားပြီဆိုရယ်ချိန်မှာကျွန်တော်ရှူရတဲ့လေယာစာလက်ဆက်ပေါ့ပါအရန်ရတာရှိတယ်ပေါ့เนาะအခုကျွန်တော်တို့ဒီအပြင်ဘက်မှာရောက်လာတဲ့ချိန်မှာငါအခုမှပဲလူလုံးခံစားရပါလားပေါ့เนาะငါအခုမှပဲလူဖြစ်သွားပါလားဆိုရယ်စိတ်အဲ့လိုမျိုးပေါ့အဓိကကိုဘွားကိုပိုင်သွားတယ်ကိုမိသားစုကိုပိုင်သွားတယ်ပေါ့เนาะကျွန်တော်တို့တက်ထဲမှာတော့တပတ်တစ်ခါသပင်မညံ့ပားရိုက်ခံရတယ်အခုကျွန်တော် AC ပဲပေါ့เนาะသပင်ရှိပြရတယ် AC ပဲအဲ့အဲ့လိုပေါ့เนาะ another oneအဲ့ဆိုတော့ကိုစိတ်ကိုပိုင်သွားကိုဘွားကိုပိုင်သွားအဲ့ခံစားချက်ကြီးကဘာနဲ့မှမလဲနိုင်ဘာလို့လဲဆိုတော့ငါအခုမှငါလူလို့သူလို့နေခွင့်ရတာပါလားဆိုတဲ့ဟာပေါ့နော်ငါစိတ်နဲ့ငါနေခွင့်ရတာပါလားဆိုတဲ့ဟာအရန်ကွာခြားသွားတယ်ကျွန်တော်ဒီဘက်ထွက်လာတဲ့အချိန်မှာလည်းမအခုလက်ရှိဆိုလဲကျွန်တော်တို့နေစင်နေမြရုံးကန်ရတာရှိတယ်အခက်ခဲတွေရှိတယ်ပေါ့နော်တားဆီးတွေရှိတယ်အဲ့အထဲမှာနေတော့လည်းရှိတာပဲပေါ့နော်ဒါပေမဲ့ကျွန်တော်ကအခုကိုစိတ်နဲ့ကိုဘွားနဲ့ကိုဖြတ်သန်းရတဲ့ခါကျတော့ကျွန်တော်တက်ကဘလောက်ပဲခက်ခဲအဲဘလောက်ပဲဒါရုံးကန်ရုံးကန်ပါเนาะကျွန်တော်အတွက်ကနေ့ရက်တန်းမင်္ဂလာပဲအဲကျွန်တော်လုံးဝကျေနပ်တယ်အဲဒီဘွားကိုကျွန်တော်အရန်သဘောကျတယ်ပေါ့เนาะဆိုတော့လူရယ်လို့ဖြစ်လာတယ်ဆိုရင်ဒီလိုဘွားမျိုးတော့ရှေ့ကိုရှိရမယ်ဆိုတော့ခန်းစားချက်မျိုးကျွန်တော်ရတယ်ပေါ့เนาะအဲကျွန်တော်ဆိုရင်ခက်ခဲကြုံရင်တော့ကြုံဒါငါကြော်ရမယ်ဟာအဲပါပဲတားစီတစ်ခုကြုံရင်တော့ကြုံဒါငါကြော်ရမယ်ဟာပြဿနာဖြစ်ဒါငါဖြေရှင်းရမယ်ဟာဒီလိုမျိုးစိတ်နဲ့ပဲသွားတယ်ပေါ့เนาะအဲ့တော့ကျွန်တော်နေ့တိုင်းစိတ်ချမ်းသာထွက်လာပြီးရချင်းအဲသွားဟာနဲ့ဆက်ပြီးမေးဝင်အမြဲတမ်းကျွန်တော်ကြားလဲအပြင်းခံနေရတာကြီးပဲဟုတ်ဆိုအဆိုးအဝါဆုံးအပြင်းခံရမှုနဲ့ကိစ္စနဲ့အဲ့လိုထူးထူးဆန်းဆန်းဖြစ်လို့အပြင်းခံရတဲ့ကိစ္စတွေဘာတွေရှိလဲအပြင်းခံရတာတွေကအများကြီးပဲအများကြီးပဲဆိုတာအကြောင်းလေအကြောင်းလေအပြင်းခံရတယ်ဆိုတာအဲ့လိုနည်းနည်းတိတက်သွားတဲ့အချိန်မှာအဲ့လိုပေါ့နော်ဟိုအတွေ့အကြုံလေးနည်းနည်းရှိလာပြီဆိုတဲ့အချိန်မှာအပြင်းခံရတဲ့ဟာတွေရှိသလိုအခုမှကြောင်းစားဆင်းလာတာပေါ့နော်တပွင့်နဲ့ဘူဒုဖို့ပဲရှိသေးရပါတော့အဲ့အချိန်မှာဖြစ်တဲ့ဟာတော်တော်လေးကျွန်တော်တို့ချော့ရတယ်ပေါ့နော်ဟုတ်အဲ့ကြောင့်ကျွန်တော်စာအုပ်လေးရေးထားရတော့ရှိတယ်ဒါဆိုတော့ကျွန်တော်တင်တန်းကနေဆင်းလာတော့ကျွန်တော်ဒူးဘဘွားနဲ့တပွင့်နဲ့ပေါ့နော်အဲ့ချိန်မှာကျွန်တော်တက်ကရှေ့တန်းထွက်နေတော့ကျွန်တော်ကနောက်တန်းကနေလိုက်ရအဲ့ရှေ့တန်းကိုလိုက်ရကျွန်တော်အပါဝင်တခြားနောက်ထပ်ဒူးဘတွေနဲ့ပေါ့နော်အဲ့လိုလိုက်ရလိုက်ရတော့အဲ့တဲမှုရှိတဲအဲကျွန်တော်နေရမယ့်စခန်းပေါ့နော်ကျွန်တော်နေရမယ့်စခန်းကိုမရောက်ခင်ကျွန်တော်ချောင်းလေးဖြတ်အဲ့ချောင်းကလည်းဖြစ်နေတော့ဝါးလေးနှလုံးမတန်းလာတာလက်ကင်တွေပါမပါဘူးချောင်းဟိုဘက်ဒီဘက်ထိတ်ကိုအဲ့လိုဝါးနှလုံးမတန်းတာအကျွန်တော်ကျောင်းမှာလေ့ကျင့်ခဲ့ရတာလေအဲ့ဒါကြီးမပါဘူးလေမပါဘူးဆိုတော့ခြေထုံချထုံနေဖြစ်နေအောင်ပါပြီးရင်ကြောပွေကြီးပါတယ်တနက်ပါတယ်ပေါ့နော်အဲ့သူများကြီးဖြတ်သွားအဲ့ချားစစ်သားတွေကတော့သူတို့အတွေ့အကြုံရှိနေပြီရောအမြန်တော့ပေါ့နော်အကျွန်တော်လည်းဖြတ်တော့ကျွန်တော်ဝါးကနင်းလိုက်ညွတ်သွားသေးတာဟုတ်တယ်အဲ့လိုမျိုးဆိုတော့ကျွန်တော်ကြောက်တာတနက်ကြီးထမ်းပြီးတော့တလန်းချင်းလှမ်းနေမရောက်တော့ဘူးတော်တော်နဲ့အဲ့လိုကြောက်ကြောက်လန့်လန့်နဲ့လှမ်းနေပါတယ်ဆိုနေမှအဲ့တဝက်လောက်ရောက်တဲ့ခါကျမှလှမ်းပြစ်တာကျွန်တော်အဲ့မျိုးဟိုဘက်ကနေလမ်းပြတာပေါ့နော်လမ်းပြတော့အဲ့လမ်းပြတဲ့တနက်တန်ကိုကျွန်တော်တနက်တန်လုံးမထင်ဘူးမထင်ဘူးအတွေ့အကြုံမရှိဘူးဒါဘာသာလဲဆိုကျွန်တော်တော့မှဘိန်းပေါက်တယ်တင်တော့အဲ့လိုမျိုးရံဝါလာတော့ဘိန်းပေါက်တယ်တင်တော့အဲ့ဒီတရားအလေဝါတရားအလေရောက်နေတဲ့အချိန်မှာကျွန်တော်ရက်သွားတန်သွားဖွ့မိပနဲ့မိပေါ့နော်ဘာလဲပေါ့နော်ဒီတန်ဘာတန်လဲပေါ့ကျွန်တော်ရက်ပြီးနားထောင်နေအဲ့အချိန်မှာကျွန်တော်ဆရာကြီးပြောအဘိုးကြီးပြေးအဲ့ဒါဘိုးကြီးကိုပြစ်တာဆိုတော့အဲ့ချိန်ညမှာကျွန်တော်ငါ့ကိုပြစ်နေတာဆိုပြီးတော့တိတာအတိဝင်တာပေါ့နော်အဲ့တော့တေးရမှာကြောက်တဲ့စိတ်နဲ့အမှန်တကယ်သွားနေတာအဲ့ဘက်ကိုသွားနေတာဒါပေမဲ့အဲ့ပြစ်တယ်လဲဆိုတော့ကျွန်တော်တော့ပြန်လှည့်ပြေးတာလုံးဝရေတစက်မဆိုးဘူးနော်ရေစက်မဆိုးဟိုဘက်ကြီးရောက်ကျွန်တော်ကျွန်တော်တိုင်းလုံးဝမှားရတယ်အဲ့ကုန်းပေါ်ရောက်သွားရဆိုတဲ့အချိန်မှာကျွန်တော်ကကြိုးပိုးကြီးလည်းမရှိတော့ဘူးတနက်လည်းမရှိတော့ဘူးလူပဲပြန်ရောက်လာလူပဲကျွန်တော်ကဖိုးလောင်းထောင်ပြီးတော့ကျွန်တော်អော်နေရအဲ့ဒါအဲ့ဟာဒါပထမဆုံးဟာပေါ့နော်ပထမဆုံးဟာဆိုကျွန်တော်ပထမဆုံးကိုပြစ်ခံဘူးတဲ့ဟာပေါ့နော်အဲ့ဟာတော့မမရဆိုတာဘာသူများတွေကတော့ပြောကြတယ်ငါတို့တိုက်ပွဲဖြစ်ရင်ဘလို့တိုက်ခဲ့တာဘာညာရှောက်ပြောနေတာအဲဘာဖြစ်လို့ဆိုတော့ပထမဆုံးဖြစ်တဲ့ချိန်မှာကျွန်တော်လိုပဲအကုန်လုံးကသိရမလားကျွန်တော်ဆိုကိုကိုပြစ်လို့ပြင်းမှန်းတော့မသိဘောနော်ကျွန်တော်ဆိုတဲမူကကြည့်ပြီးတော့ထိုင်းကြည့်နေသူတို့လည်းသိတယ်ဘောနော်အဲသူဆိုတစ်ပင်ချင်းဟိုဒုဘိုကြည့်တယ်ဒီကောင်ဆောက်ယူလိုပဲဘာဖြစ်လဲညာဒီကောင်တေးအောင်ကြောက်တာဘောနော်အဲအချိန်မှာကျွန်တော်ကြောက်တာပဲရှိဘောနော်တနက်တွေပါလွတ်ပြတယ်ပြန်တော့ရအောင်အဲလိုပါပြန်တော့ယူရအဲ့လိုတွေ့ကြုံနေရတော့အများကြီးပဲပေါ့နော်အဲပြီးရင်လက်တန်းနေအဲ့လိုမျိုးတစ်ခါကြလေသူတို့ကသူများကိုအဲ့လိုမျိုးလှောင်နေရနော်သူတို့ကလူတက်တာလက်ရင်နေရနော်သူကပူတော်ကြောက်တည်ရမှာသူကပူတော်ကြောက်တည်ရဆရာကြီးဖြစ်နေရအဲသူကပူတော်ကြောက်တည်ရအဲ့လိုပဲကျွန်တော်တဲမူဟာပေါ့နော်တေးရောက်ဒီနင်ပြောလာအစားတွေအဲရှေ့တန်းမှာပဲမှာသာဒီအကြောင်းကရင်ခွင်တန်းမှာပေါ့နော်အဲပလက်ခုဆိုရဲစကန်းရှိရပေါ့နော်အဲ့ပလက်ခုစကန်းအမြင့်
တောင်အကြီးပေါ့နော်အမြင့်အဲ့စခန်းကြီးအရန်မြင့်တော့သူကမြဲတမ်းမိုးချိုးပြစ်တယ်အဲ့မှာရှိတဲ့အပင်တွေဆိုရင်အပင်တွေကတပိုင်းပြက်တယ်ကြီးပဲအမြဲတမ်းမိုးချိုးပြစ်တယ်ပေါ့နော်အကျောင်းသွားတဲ့အချိန်မှာမိုးရသေးတယ်ဟာအဲ့လိုမျိုးဆိုတော့ဂုံးကထီထီအဲသူကအဲ့ဂုံးမော်ရောက်တော့မှသွားခိုင်းလားအဲ့လိုမျိုးအဖြစ်ဖြစ်စင်တော့အဲ့လိုသွားတဲ့အချိန်မှာကျွန်တော်ကအဲ့မှာခဏဝင်နားတာနားပြီးမှကျွန်တော်ဒီ3400ဘက်ကိုဆက်သွားမှာပေါ့နော်ဆက်သွားမှာဆိုတော့အဲ့နားတဲ့အချိန်မှာတင်းမကျွန်တော်မှားတာပေါ့နော်အဲမင်းတပည့်တွေရှောက်မသွားစေနဲ့ပေါ့နော်အကုန်လုံးတဲထဲမှာပဲနေခိုင်းပေါ့နော်မိုးတွေကအရင်ရွာပြီးတောင်းတောင်းမမြင်ရအောင်မိုးအစင်းနေနေလို့ကြာနေမမြင်အောင်အဲတဲကွက်ကွက်မမြင်ရအောင်ပေါ့နော်အဲရိတ်လေးအဲ့လိုမျိုးသွားနေရတော့မြင်ရအောင်အဲ့အချိန်ကျွန်တော်တစ်ဖက်လိုက်မှားတယ်ပေါ့နော်တင်းမှားထားတာဆိုတော့အေးဘယ်မှမသွားနဲ့အပြင်မထွက်နဲ့မိုးချိုးပြစ်လိုက်မယ်ဘာဖြစ်လဲညာလိုက်မှားတာပေါ့နော်မှားပြီးတော့ကျွန်တော်အဲ့ဒီကောင်းလေးမြင်သာတဲ့နေရာမှာကျွန်တော်နေတာနေတဲ့အချိန်မှာတယောက်ကအဲ့လိုပဲအဲ့အဝိစာလေးတခုပေါ့နော်အဲ့လိုမျိုးသူကခေါင်းမိုးင်းနဲ့သူခြံစည်းဥပက်ကိုပြေးတာပြေးပြသူအပေါ်သွားလာမိုးရိုက်တော့ပြေးပြီးအပေါ်သွားကျွန်တော်ကလည်းရိတ်ကနေမြင်လိုက်တာပေါ့နော်မြင်တဲ့အချိန်မှာကျွန်တော်အတန်ပြေးကြီးနဲ့អော်ဆဲတာဒီကောင်တဲမှုမှားလာလို့အမှန်ကျွန်တော်ပြန်မလားတွားရင်မဖြစ်တဲ့ညာဘက်ပျော်ဖြစ်မှာစိုးလို့ပေါ့နော်အဲအောင်ဟိုတေးချင်းစိုးဘာဖြစ်တဲ့ညာဘက်ကျွန်တော်အဲ့လိုဆဲတာပေါ့နော်နေမင်းကစားကြီးဆဲပြီးတော့မင်းနားမလဲဘူးလားဘာလားဆိုကျွန်တော်អော်ဆဲတာဆဲပြီးတော့သူကအပေါ်တော့ပြီးအောင်သွားလိုက်တယ်ပြီးလဲပြီးတော့ကျွန်တော်နားပြန်ရောက်လာပေါ့နော်ကျွန်တော်ဆေးလိုက်လို့သူကကျွန်တော်စီလာတာပေါ့လာတဲ့အချိန်မှာကျွန်တော်အနီးရောက်မှကျွန်တော်တိလိုက်တာဟာသွားပြီလို့ကျွန်တော်ဆေးလိုက်တာတဲမူတဲမူကျွန်တော်ဆေးလိုက်တာကောင်းအောင်ဆေးဟာသွားပြီပေါ့နော်ငါတော့တေးပြီးပြင်းခံပြီပေါ့နော်နီးနာရောက်မှဟာဆရာလည်းဖြဲလိုက်တာတော့ကျွန်တော်ဘာမှမပြောဘာပြောဟာတော်သေးရပေါ့နော်မင်းအရင်တော့မဆေးပါနဲ့ကွာတော့အဲ့လိုမျိုးနဲ့ပြန်ဆိုအဲ့လုံးတော့ကွာလမ်းပစ်လိုက်အောင်တလွဲတွေကြီးပဲခါတဲ့အသိရောက်ရောပါနော်အဲ့လုံးနဲ့အစိုးအဲ့အဲ့ဒီနေ့နာမည်ကြီးကွာပြပိုင်ခွင့်ရှိရဲ့အဲ့လိုပေါ့တဲမူကလည်းအမြဲတမ်းပြောတော့တာဒီကောင်ကဘိုးရွာနဲ့ငါ့ကိုရောကြိတ်တဲ့ကောင်ဆိုပြီးအဲ့လိုအဲ့လိုဟွာတွေပါးတွေနားတွေအခြားခံရတဲ့စိုးစိုးဘွားဝါအခောက်တွေပဲမှန်မှန်ရဲ့ရှိတယ်အဲ့လိုလည်းရှိရဲ့ရှိရဲ့ဆိုတာကျွန်တော်သုံးလလုံးလုံးနေ့တိုင်းပါးရဲခံရတဲ့နေ့တွေရှိရဲ့ဟာသုံးလပါးလေးဖောင်းတယ်နင်နာလုံးပါရဲ့အဲ့အဲ့တဲမူအလိုဗျာသူကအော်တဲမူမဟုတ်အဲ့တော့ဗျူဝါမူပေါ့နော်ကျွန်တော်သုံးပွင့်ဖြစ်တဲ့အချိန်ဒီကချင်ပြည်နယ်မှာပဲကျွန်တော်ကအဲ့တက်ကိုရောက်တဲ့အချိန်မှာကျွန်တော်က step အနေနဲ့ရောက်တာအဲပြောရရင်အဲ့လိုပေါ့အထက်ဌာနကိုရောက်တာပေါ့နော်အဲချီလင်းတယင်းကနေပြီးတော့ကျွန်တော်ကတမဌာနချုပ်ကိုရောက်တယ်ရောက်တော့ကျွန်တော်ကအဲ့ချီလင်းတယင်းတွေကိုကျွန်တော်ကပြန်ထိန်းရတဲ့နေရာမှာနေရတာအဲပြန်ပြီးအမိန်ပေးရတဲ့နေရာနေရပြီးတော့လူကြီးနဲ့အဲ့တက်တွေဂျားထဲမှာကျွန်တော်က step လုပ်ပေးရတာပေါ့နော်အဲ G3 တွေ G2 တွေအဲ့လိုမျိုးအဲ့ကျွန်တော် G3 ပေါ့အဲ့လိုလုပ်ပြရတော့နေတိုင်းကျဉ်းတန်းကြီးရကျွန်တော်အဲ့ဒါတခါမမြေဘူးကျွန်တော်အကျဉ်းတန်းကြီးရပေါ့နော်အခုလို့ဖြစ်စဉ်ဖြစ်ပြီဆိုရင်အဲဘယ်နေဘယ်ရဘာဖြစ်လဲအဲ့လိုမျိုးပေါ့နော်အဲရုံးစားပြီးဖို့လက်ခံမိတူအဲ့လိုမျိုးရေးရပေါ့နော်အဲ့ဒါတွေကကျွန်တော်အဲ့တော့တခါမမြေဘူးကျွန်တော်တက်မှနေတော့အဲ့လိုမျိုးမလုပ်ပါဘူးပေါ့နော်အဲ့ဒါကိုလုံးဝပြူအောင်မခွင့်မလုပ်ဘူးအဲ့လိုပေါ့နော်ကျဉ်းတန်းကိုတမင်ရေးခိုင်းတယ်ရေးခိုင်းတယ်ရေးခိုင်းပြီးတော့တွားပြလို့မှားရင်တခါရိုက်တယ်တခါရိုက်ပြီးတော့အဲ့ဒါကိုတွားပါရိုက်တာမရပြင်းသွားပြင်ခိုင်းတယ်သွားပြင်ပြင်ကျွန်တော်အချိန်ပေးလိုက်တယ်3မိနစ်ချိန်ရမှာပေါ့ဟာကျွန်တော်နောက်ထပ်ရိုက်ခံရမှာဆိုလို့တေချာစစ်တယ်ပေါ့နော်3မိနစ်ကြော်သွားရင်တစ်ခါရိုက်တယ်ပြီးရင်မှားလာရင်တစ်ခါရိုက်တယ်အဲ့မျိုးသူအချက်ရည်နဲ့ရိုက်တာအဲ့လိုရိုက်ယူဟာလူကနောက်ဆုံးကျရိုက်ခံရမှာမကြောက်တော့သူကဒါကြီးမြန်မြန်ပြီးမှရမယ်ပေါ့နော်ဘယ်တော့မှားမှန်းလည်းမသိဘူးပြီးကိုယ်လည်းဘာမှမသိဘူးပြထုံသွားထုံနေတာလူကအဲ့လိုလေရောက်လိုက်ဖောင်းသူရိုက်လိုက်ပြန်လှည့်လာလိုက်အဲ့ဆိုငါဘယ်တော့မှပြန်ကြည့်လိုက်ပြင်သွားပြတယ်ဖောင်းသူပြန်လှည့်မရဘူးပါပြန်လှည့်မလို့မရဘူးနောက်ဆုံးသူအဲ့လိုမျိုး50ကျက်50ကောက်လောက်ပြီးပြီဆိုမှသူနည်းနည်းစိတ်တန်းကြရပါတော့ခါနောက်ပိုင်းကျတော့လေသူမရိုက်ချင်တော့ထင်ပါတယ်လို့ရိုက်မှသူလည်းနာသွားလဲနာလာဆိုအဲ့မျိုးဆိုရပြီကွာလှွတ်လိုက်တော့အဲ့လိုမျိုးပေါ့နော်အဲ့တိုင်းကိုသူကနေတိုင်းတင်တာကျွန်တော်တင်တာအဲ့လိုမျိုးကြီးပေါ့နော်ပါးတွေရိုက်ရိုက်ပြီးတင်တာကျွန်တော်အဲ့2လခွဲ3လလောက်ကကောင်းကောင်းခံရတာရေးနဲ့ထမင်းပဲတခါကျရင်သူကအဲ့လူကအရန်လက်မြန်တာပေါ့နော်ရွေးလိုက်တာနဲ့အတန်ထွက်နေပြီအဲ့လိုမျိုးပြီးဆိုဖောင်းနေပဲအတန်အင်းလာတယ်ဒလေးဖြစ်နေကြောတခါကျအញ្ញန်းစိတ်တော်ရင်လူကဒဲသွားပြီးမှတိတာအော်ငါရိုက်ခံလိုက်ရပြီနော်အဲ့လိုမျိုးတအားဆိုးတယ်အဲ့လိုမျိုးကတော်တော်စိတ်ဖိစီးမှုများလို့ပြန်မလောက်ချင်လားအာကျွန်တော်တအားလောက်ချင်တာအခုဆိုသူ့ကြောင်းနေဖို့လားအများကြီးပဲကျွန်တော်နာမည်တော့ပြောပါအောင်လို့ပါလက်စားဒါမျိုးလဲလက်စားချေလို့ရပါတယ်ဘာဖြစ်ဆိုဟုတ်တယ် CDM လောက်ပြီးဒါမျိုးလက်စားချေလို့ရတယ်ကျွန်တော်အတီတက်တဲ့လူတွေအားလုံးကလည်းအဲ့လိုတက်ကျွန်တော်အရင်တော့မှတ်တမ်းထဲမှာတော်တော်ကြာအောင်အဲ့လိုနေလိုက်သေးတယ်နေတဲ့အခါအကုန်လုံးကလေရှေ့မှာလူကြီးကဟာဟုတ်ကဲ့ဟုတ်ကဲ့ဘာဖြစ်တယ်ကြောပေးလို့နာရံကွယ်ဝနဲ့ဆဲတာပဲဟာလုံးမသားပါဖြစ်နေအဲ့ဒါအဲ့လိုကအခုသူတို့ဘယ်သူမှတကယ်မချစ်နိုင်ဘူးလေနော်သူတို့ကိုယ်တိုင်ကအဲ့လိုမျိုးဖြစ်အောင်မနေတာပါမှာ
เนาะตะเกยสวยเนาะลูกจี้อ่ะล้างเหงดาตะเกยฉิชอกอยู่ดิผิดเนี่ยมาเลยเนาะอะกูอ่ะตรุโกไรอะลุไม่หนีอูดิโตราตรุตั่วเปตรุจี้จ่าล่ะมาราวตรุอะยังจอกเนี่ยอะลุမျိုးอะลุမျိုးดิป้ายายๆๆพี่โซเอ้ยจ้องอ่ะจอกตาแท้แล้วไปเนี่ยย้นๆล่ะวะเลยอะลุตรุเนี่ยอนิกะเปียวเนี่ยอาจารย์ไม่ရှင်ตั้วไม่ตุ่ยจนเนาะล้างเหงดาตรุน่าไม่แก่จนเนาะป่ะตรุมาအမှန်တော့ကုလူကြီးဘာလို့လဲဆိုတော့အမြဲတမ်းကြည်ပြီးလုပ်ပေးနေရမှာပေါ့နော်တကယ်လူကြီးကောင်းဆိုရင်အဲသူကိုယ်တိုင်ဘာမှထားလို့ဆရာမလို့အောင်ကျွန်တော်ကလုပ်ပေးရမှာဒါပေမဲ့စစ်တပ်ထရေကောင်းနေတော်တော်များများအဲ့လိုပေါ့မြင်တာနဲ့ယွန်ကြကောင်းနေရောအဲ့လိုမျိုးမတွေ့အောင်ပဲနေတော့အဲ့လိုမျိုးအဲ့လူကအရန်ဆဲတန်တာပေါ့နော်တခါကျရင်အဲ့လိုသူဆဲလိုက်တဲ့ဆဲတန်ကနေကျွန်တော်နောက်ကနေလိုက်လာနေတဲ့အတိုင်းပဲလူကသူ့နားမှာမရှိတော့နောက်ကနေလိုက်ဆဲနေတဲ့အတိုင်းပဲအဲ့လိုမျိုးတားလိုက်ဆဲတန် drone နဲ့ဆဲမိုင်းဆက်လေးနဲ့မိုင်းတက်ပါပါအတန်မိုင်းဆက်ပါပေးလိုက်ဆက်ဘလူးတူးဆက်ပြောပြောရပြောအကုန်လုံးအစရောပြည်လားမသိဘူးပြည်ပြည်ပြည်လောဘီအဲလောဘီဟာဒါရောတကုန်လုံးကနားတောင်ချင်းနားတောင်နေဒီဘက်ကလုံးဝဒီဘက်ကကျွန်တော်ကလုံးဝမပြောဘူးနားတောင်နေအပိုင်းဒီဘက်ကဟုတ်တယ်ပြောလို့လည်းမရဘူးပြောလို့လည်းမရဘူးနားမမလဲတာเออไอ้ว่าละอกุกงว่าละจะเอาตะเผ่ลงออกมาพยาเลยเนาะแคมราดิเนี่ยดิกะเนี่ยก็ว่าละမျိုးว่าละโอ้โหว่าก็เซก็เซฮาดาเลยเปียๆมาอ๋อไอ้หล่มน้าท่องจริงจ้ะเลยก้าวสู่เลยฮาดาซีเรียมซิต้าริโออินเทอร์วิวลงไปบาสกาเปียวไปบาไอ้หล่มตรุซาพูดจ้ะฮาดาตั้วตูดาวล่ะฮาดาฮาดาสอเจ้ายะกงมาတော့ตะคาจုံเว้ยบ่เนาะအဲရောင်းကတခါကြုံလဲဆိုတာအဲ့လိုပေါ့ကျွန်တော်ရှေ့တန်းမှာဆိုရင်အဲ့လိုပေါ့ဒီနေတိုင်းအဲ့လိုမိုင်းဖြစ်စင်နေတာနေတိုင်းရှိတယ်နေတိုင်းရှိတယ်ကျွန်တော်ဝင်ရတဲ့ကွင်ကပေါ်ဆဲကိုကွင်ပေါ့နော်ပေါ်ဆဲကိုနဲ့ဘူဇာကြီးဆိုတာကျွန်တော်စစ်သားရဲ့အရန်ကြောက်မိုင်းကြောက်တယ်မိုင်းအရန်ထိလို့ပေါ့နော်အဲ့မှာအထန်းတည်ရတဲ့တက်စိတ်ကတက်စုဝကောင်ပါပေါ့နော်ကျွန်တော်တကယ်ချင်းသူဆိုရင်တနေ့လုံးမနာရအောင်ပေါ်ဆဲကိုကရောက်လာတဲ့အထန်းအောင်တည်လိုက်ဘူဇာကြီးကရောက်လာတဲ့အထန်းအောင်တည်လိုက်အဲ့လိုမျိုးလူနာလားလူနာအထန်းအဲ့မျိုးတော့တော့မိုင်းထီတော့စစ်သားရေးထီအောင်အော်အဲ့အိုက်ကွင်ကအရန်ဆိုးတာပေါ့နော်အဲ့တော့နင်းပြီဆိုလဲတော့နင်းအဲ့လိုမျိုးမိုင်းနင်းပြီဆိုကျွန်တော်စစ်ကြောင်းဆိုရင်၃ရက်ကိုဇက်တိုက်နင်းတာအဲ့လိုမျိုးရာစားရှိတယ်ပေါ့နော်အဲ့တော့ဒီတက်မမူကအဲ့မိုင်းနဲ့ပတ်သက်လို့သူကဒီကျွန်တော်တက်ကအဖွဲ့တွေပေါ့နော်မိုင်းတစ်လုံးဖော်နိုင်ရင်သူကပတ်စံ5,000ပေးစုချတာစုချတာအဲ့လိုသူကကျွန်တော်တို့မလုံးပေးလိုက်တာပေါ့နော်မိုင်းနေဆိုရင်မိုင်းတိတိရှိအောင်အဲဘဲသွားမိုင်းရှာနေအောင်အဲ့လိုမျိုးလုပ်လိုက်တာကျွန်တော်စီမှာဖိုးစော်ဆိုတဲ့အကောင်ပါတယ်အဲ့ကောင်ကယူနေတာဟာယူနေတာအကောင်တက်ကြက်မပြည့်ဘူးပေါ့နော်ရဲပေါ့ရဲပေါ့အဲ့လိုပဲအဲ့တက်သေးရောက်လားအဲ့တက်သေးမှာအဲ့လိုကောင်နေအများကြီးရှိတယ်အဲ့ကျွန်တော်ကအဲ့ဘောဇဲကိုတော့ရုပ်ကားကိုခေါင်းလို့ထွက်လာသူချာအဲ့ဘောဇဲကိုသွားပြီးဆိုတော့အဲ့လိုကျွန်တော်ကလမ်းပခုံးနေပေါ်ကစားမနေရဘူးဘာလို့ဆိုတော့မိုင်းနေထောင်လားလို့အဲ့လမ်းပေါ်မှာပဲအိတ်တယ်လမ်းပေါ်မှာပဲအိမ်နာတက်တယ်လမ်းပေါ်မှာစားတယ်ပေါ့နော်အဲ့လိုမျိုးကြီးနေရတာအဲ့စစ်ကြောင်းအိတ်ပြီဆိုလဲအဲ့တိုင်းပေါ့နော်အဲ့အဲ့လိုမျိုးတကယ်လို့မိုင်းထောင်နဲ့လူရတော့တာပေါ့နော်အရန်တော့တာအရန်တော့တာအဲ့ဘက်မှာအောင်မြေဆိုတဲ့နေရာကြီးဆိုကျွန်တော်အိတ်တော့မအိတ်ရဘူးအဲ့လိုမျိုးတော့ချောင်းနင်းတာပေါ့နော်အဲ့လိုမျိုးဆိုတချို့တော်တော်များများအဲ့ဘဲသွားအဲ့မိုင်းရှာစုလေးနဲ့တမြောင်လေးနဲ့အဲ့လမ်းဘေးတိုးလဲအဲ့လိုပဲပေါ့နော်မိုင်းရှာစုတမြောင်လေးနဲ့သွားကြအဲ့တကယ်ကြဖိုးစွာအဲ့လိုပဲမပြောမဆိုနိုင်တဲ့ကောင်ခြုံတိုးတာအဲ့လိုအိမ်နာသွားတက်တော့ပေါ့ကျွန်တော်ကသူပျောက်သွားမှမသိအဲ့လိုကျွန်တော်တို့အကုန်လုံးထမင်းစားဖို့ပြင်နေကြပါပေါ့နော်စားကြမယ်တောက်ကြမယ်ပြင်နေကြအဲထမင်းเนี่ยအဲ့လမ်းမကြီးပေါ်မှာပဲအဲမြေလမ်းကြီးပေါ်မှာပဲအဲ့ချိန်ကျွန်တော်စားဖို့လုံနေတဲ့အချိန်ကျမှဖိုးစွာပြန်ပြေးထွက်လာပြန်ပြေးထွက်လာဆိုတော့သူကလက်ထဲမှာဝါကြိုးအထုံးကြီးကင်လာဝါကြိုးထုံးကင်လာပြီးတော့ငါချမ်းသာပြီငါချမ်းသာပြီဆိုပြေးထွက်လာသူ့နောက်မှာမိုင်းเนี่ยအတွဲလိုက်ပါလာတာအလုံးကြီးကအများကြီးပဲအလုံး340လောက်ရှိတယ်ဘရီတာကြီးကိုသူကဆွဲချလာတာဒီကတော့သူအိမ်နာတက်နေနေသူကဝါကြိုးတွေးလို့ဆိုပြီးတော့အဲ့အောင်သူဆွဲဖို့ရင်းနဲ့မိုင်းကသူကအဲ့တော့ကလာကြီးညာထားသူကတလုံး5,000ဆိုရတက်မမှုကလည်းကြီးညာထားသူကအဲ့ဟာကိုတွက်ပြီးတော့မိုင်းအများကြီးငါချမ်းသာချမ်းသာကြီးဆိုတွဲဆွဲချဆွဲလာတော့ကျွန်တော်စီကိုဆွဲချလာတာအဲ့မှာအကုန်လုံးကထွက်ပြေးတာအကုန်လုံးကဟာဒီကောင်ငါတို့တက်ပြီဆိုပြီးတော့နော်အကုန်လုံးကဟာသူခွာပဲဗောနော်ထမင်းစားနေချိန်သောဗောနော်အဲ့လိုမျိုးအိုးနေခွက်နေအကုန်လုံးလွတ်ပြည့်သိရမလားအော်ပြီးပြေးတဲ့ကောင်ပြေးဗောနော်ဒီကောင်ဝိုင်းတားတဲ့ကောင်တားအဲ့လိုမျိုးဖြစ်တော့အဲ့ဘက်မှာတော်တော်လေးအဲ့လိုမျိုးဖြစ်စင်နေတာတားဖြစ်တာဟုတ်တချို့ဆိုရင်အိနာတက်တိပိမော်တက်ကောင်ရှိတယ်မြေကြီးမှရှိတယ်မိုင်းတီမှဆိုလို့ပေါ့နော်အဲ့လိုဖြစ်စင်မျိုးရှိရနေ့တိုင်းလဲမိုင်းတန်နေရတောက်လျှောက်ကြားရတယ်မိုင်းတောက်လျှောက်ကွဲတယ်ပေါ့နော်အဲချို့ကြီးတယ်ခါတန်းအဲ့ပြောလိုက်တယ်တန်းအောင်မကြားတော့ဟောအဲ့တော့မျိုးလုံးနဲ့မြင်ကြည့်တယ်ဟောဘလို့ပါလဲပေါ့နော်ပိုရောက်နေပါဘောနေတယ်ဟာနင်းကြလားအုံးမယ်ဆိုဘယ်လိုလုပ်လဲ
အောင်မင်းတော့မဟုတ်ဘူးလေဟုတ်မင်းတော့အဲ့လိုမျိုးအဲ့အချင်းကြီးကကျွန်တော်နောက်တန်းရောက်တော့ပါလာကျွန်တော်တက်ကမြတ်3ကနောက်တန်းရောက်တယ်ဒီမှာကျွန်တော်ရောက်လည်းပါလာကျွန်တော်ကကိုယ်ပဲချီးချီးချီးပါဘူးဆက်ပြောလို့မရဘူးကိုမိကိုကိုရီးယားတခုပြောမျက်စိထဲမှာမြင်နေပြီအဓိကအဲ့ကျွန်တော်တက်က903ဝါဒီမော်ဘီကာလမိုင်ပေးမှာရန်ကုန်မော်ဘီကာလမိုင်ပေးမှာမိမဆိုတော့အဲ့လိုတဲရကြတဲမူကအဲ့လိုဒီကျွန်တော်ဖတ်ထိတ်လုပ်နေတာပေါ့နော်မျက်ရှင်းနေကြဂိတ်မှာမျက်ရှင်းနေကြအဲ့ချိန်တူလာစစ်တာစစ်တဲ့ချိန်မှာအဲဂိတ်မှာကျွန်တော်ဖတ်ထိတ်လုပ်နေရဖွဲ့ရှိရတဲရွေးပွေကြီးတို့တထောက်ပွေကြီးတို့ကျွန်တော်ဖွဲ့တွေအကုန်ပါတယ်ပေါ့နော်ပြီးရင်ဂိတ်မှာစောင့်နေတဲ့အဲ့ကြည့်ချောက်တစ်ဖက်ဖြတ်ထားတဲ့ရဲဘော်တယောက်ပါတယ်ဒီကောင်ဂျိုင်းတော့လေးနဲ့ပေါ့နော်အဲ့လိုအကုန်လုံးကတူလာတော့ကြတော့အာဟိုလိုက်ပြနေရပါဘောနော်အဲကျွန်တော်ဘင်နာဘင်နာပြေးပြီပေါ့နော်အဲ့အချိန်မှာကာဘင်းပေါက်တာအင်းဆိုပြီးတော့ကာဘင်းပေါက်တာဒိန်းနဲ့မြည်လဲမြည်ရောတဲမူကမြောင်းနဲ့လှိမ့်စင်းွားဟုတ်ဘိုးဘိုးဆိုလှိမ့်စင်းွားကျွန်တော်တွေအကုန်လုံးကလည်းအဲ့လိုပဲဘိုးဘိုးဆိုလှိမ့်စင်းွားပေါ့နော်အဲ့မှာရှိတဲ့ရဲဘော်တွေကလည်းပေါက်ပြားပါတဲ့ကောင်ပေါက်ပြားနဲ့ချိန်လို့ချိန်ပေါ့နော်တနက်လောက်ရောအကုန်လုံးအဲ့လိုရှိပါတော့အဲ့မှာကျွန်တော်ကြည်ချင်တာအဲ့သူအဲ့ခုနကဒီဂိတ်ပေါင်းဆောက်နေရ RP ရအောင်ခြေပြက်နေတယ်ဆိုတော့ကောင်ကဂျိုင်းတော့နဲ့ချိန်နေရသူကအဲ့လိုဂျိုင်းတော့နဲ့ဂျိတ်ဆိုအတကြားပဲပဲကောင်လေပဲကောင်လေကုံလုံးကဝစ်တာဝစ်တာပေါ့နော်အဖုံနေသေးရဲထဲမှာပေါ့နော်ပြီးကြတော့ဗာဖြစ်လာတော့ကာဘိပေါက်တော့အဲ့မျိုးဆိုအကုံလုံးကတည်းတောင်းမှာဟန်ကိုတော့ရောသိရမလားမဲစီးသီးတိရှိတာလို့လို့ဗာလို့ဖုတ်ဘက်ကကြီးသူတို့ဘာမှမဖြစ်သလိုနဲ့ပေါ့နော်အဲ့မျိုးတော်တော်လေးရည်ချင်တာ6တဲမှုဆို6တွေပါနေနာပြီးတော့အဲ့လိုမျိုးဆေးမွေးတွေပါခေါ်ရတာပေါ့နော်ကျွန်တော်တိတ်ဝင်ကအရမ်းမြန်နေလို့အဲ့မျိုးကျွန်တော်တခါကြုံဘူးတယ်ဘာမှလဲဆိုအဲ့ပြည်အောင်သစ္စာရိုက်တဲ့ကားတော့မှရောအမျိုးသမီးမိတ်ကက်လိန်တော့ဟုတ်ဘာတူတက်မြို့မှာရိုက်တော့ငါအဲ့တော့တင်ကားတွေပိုင်းနဲ့တကယ်ရိုက်တာတကယ်ပြစ်တာဟုတ်အဲ့တော့အဲ့အမကျွန်တော်မနဲ့ကြီးရောက်ပြီအဲ့ဆိုင်လေးမှာအဲ့ဘူမူးရောပါရောပါထိုင်ပြီးစကားလို့လို့စပွဲလေးနဲ့ထိုင်ပြီးစားနေကြတော့ဘာပြောညာမလို့ရှူတင်စားနေချိန်မှာလို့တင်ကားကြီးကဒုန်းလို့ထုလိုက်တယ်တင်ကားကတောင်ကုန်အောင်ပါဗျာဒါပေမဲ့ထုလိုက်တဲ့ကောင်ကvibration อ่ะดิ6รอบบาลีลาหัดล่ะตองมอมมาถ่ายเนี่ยจ่อรู้อืมดิติงก้าถั่วแต่ vibration อ่ะเนาะอะไรอ่ะโดนดิหวายบาลาลงไปเออไอ้เจ้าไม่ผิดกันมาสิโบมูเนี่ยถ่ายเนี่ยตัวก็บอกเปาะป่ะเนาะเบน้ามาบาရှိတယ်ဗောเนาะเออโหဘက်มาတော့เนาะไอ้ဘိန်းချင်းနေရှိတယ်ဗောเนาะဒီဘက်มาဆိုตะบုံนี้บาบาเนาะไอ้ซิเลยบาไม่จောက်บาหลูเว้ยเลยตีจาบาอู้เนี่ยพี่เราจะหาบาไปน่ะแล่นออกไปชื่อได้แล้วไอ้โบมูเนี่ยไม่ရှိหรอกสะบวยออกยาวว่ะซ้อมอยู่หลุเดี๋ยวไปว่ะนะเออยังไม่ทันเลยเล่นดาพี่ว่ะเล่นดาพี่ว่ะเนี่ยอัจฉิโกบาเนี่ยป้องหมดป้องหมดขึ้นบาเนี่ยเมียนั้นขันแกอ่ะสุดเนาะไอ้ว่ามาเลยดิลีดี้เราตัดก็903อ่ะตัวลีดี้จ้องเนี่ยหนีเลยโมบีลีตัดก็จ้องเนี่ยหนีတော့အဲ့လေဒီကုံတင်တဲ့အကြောင်းကျွန်တော်တို့တက်ကအဖွဲ့သွားတက်ကြရှိအောင်ရှိတော့တော်တော်များများကျွန်တော်တို့စီကနှီးပြားတွေများတယ်အဲနှီးပြားများဆိုတော့အဲ့မှာဒါအခြေခံနေဒါလေဒီထုတ်ဖို့ဖီဘောတို့ခုံပြီးသွားအဲ့အကြောင်းတွေပြောင်းကြတာပေါ့နော်ပြောင်းတော့သူတို့တပည့်တွေသူပြန်ခေါ်ကြတင်တန်းတက်ဖို့အဲ့ချိန်ဆိုရင်သူလေဒီတက်တယ်ဆိုရင်သူလေဒီခုံပြီးသွားသူတနှစ်နေတစ်ခါပြန်ခုံရတယ်အချိန်စိတ်ခုံရတယ်ပေါ့နော်အဲ့ချိန်ကျရင်သူမင်းညာပဲရောက်ရောက်သူအဲ့တင်တဲ့အကြောင်းပြန်လာရတယ်အဲ့ကြောင့်ခြေတန်းတွေပါလေရောက်နေရဆိုရင်လေဒီခုံရမယ်ဆိုတော့ခြေတန်းပြန်စင်းရတယ်အဲ့ရှင်းတမ်းပြန်စရာအဲ့တင်တဲ့ကြောင်းမှာသွားခုံဆိုရင်ဒါပေမဲ့ခုံလို့သာပြောတာကမခုံမင်းနဲ့ဆင်းရင်သွားပြီးအိမ်ပြန်ကြတာအဲခွင့်ပြန်ရတယ်ပေါ့နော်အဲ့လိုစိတ်မျိုးနဲ့အကုန်လုံးခုံကျင်ကြတာခုံကျင်တော့ကျွန်တော်စီကတပည့်တကောင်လည်းပါတယ်ပေါ့နော်ဒီကောင်အဲဝင်းတန်းဆိုရယ်ကောင်ဒီကောင်လည်းပါဒီကောင်လည်းခုံကျင်တာခုံကျင်တော့ဆင်းရင်ပေးပေးရပေါ့နော်ပေးပြီးတော့ဟောအကုန်လုံးပေးရဆိုသူ့ကိုလည်းထည့်ပေးလိုက်အမှန်တော့ तू ကပေးလို့မရဘူးဘာလို့လဲဆိုသူပေါင်ချင်က95ပေါင်ပဲရှိရ95ပေါင်ပဲရှိရ तू ကမကြိုက်ဘူးနော်အပေါင်ချင်မပြည့်ဘူးဒါပေမဲ့ကျန်တဲ့လူတွေပေးလို့ဆိုတော့သူ့လည်းမပေးလို့မကောင်းဆိုပေးလိုက်တာပေါ့နော်ပေးလိုက်တော့ဝင်းတန်းကဘာဖြစ်လဲဆိုတော့အဲ့လိုလေဒီခုံမီဆိုရင်အဲ့လိုပေါ့သူများတွေကဟိုလေဒီဖွင့်လိုက်ပြီဆိုရင်အပေါ်ကိုနည်းနည်းတက်သွားတာနိပြီးရင်အောက်ပြန်ကြအောင်ဒီကောင်ဝီးတော့ပျောက်သွားလေဒီဖွင့်လိုက်ပြီဆိုတော့ဟိုဘော်ဒီတက်သွားအောင်အရန်ပေါ့လုံးလားအဲ့မျိုးသူများအောက်စင်သူကပေါ်တက်သွားတော့နော်အဲ့လိုပြောချိုးနေ5မိနစ်နဲ့အောက်ရောက်တယ်ဆိုရင်အဲ့လိုပေါ့တခါကျရင်10ယောက်ခုန်တယ်ပေါ့နော်9ယောက်ကအောက်မှာဆုံးနေပြီဝင်းတန်းဘာမှမသိသေးဘူးဝဲလေဝင်းတန်းလိုက်ရှာဒီကောင်တော်တော်နဲ့ပြန်မလာသေးဘူးပေါ့နော်ပြန်မရောက်လာသေးဘူးအဲ့သူကသူများထက်အဲ့လိုမျိုး5မိနစ်6မိနစ်9မိနစ်အဲ့လောက်တည်းကြီးကွာတာပေါ့နော်
နောက်ဆုံးသူ့ကိုဘယ်လောက်ထိလောက်ရစစ်တပ်ကလက်တန်းလောက်တာပါနော်လက်တန်းနဲ့ဆောက်ရမ်းနဲ့လောက်တယ်ဆိုတော့သူ့အုန်ကြီးတွေထိတ်ခုန်ခိုင်းတယ်သူ့လည်းအုန်ကြီးတွေအိမ်နဲ့ထည့်ပြီးတော့အလေးမွားနဲ့ကန်ချာအဲ့လိုမျိုးကန်ချာတော့ကိုယ်လည်းလေးမွားခုန်ချရတာပေါ့သူတို့တွေအကုန်လုံးကအဲ့တိုင်းပဲအကူခုန်ရတယ်ကျွန်တော်မခုန်ပါဟာအဲမခုန်အောင်ဆိုတော့အဲ့မခုန်ရတာကြောင့်မလို့လေကျွန်တော်ကတက်ပြောင်းသွားတာဟောဆိုတော့အဲ့ဒီ2015လောက်မှာဒီ9135ကိုသူကလေချောင်းချီတက်လောက်တဲ့ချိန်မှာသူကနိုင်ငံအနှံ့ကလေဒီခုန်ခဲ့ဘူးတဲ့သူတွေကိုခေါ်တာခေါ်တော့ကျွန်တော်တို့မခုန်ရသေးတဲ့လူတွေကရွှေ့ပေးရရွှေ့ပြီးတော့ကျွန်တော်တို့တခြားတက်တက်ကိုရောက်တယ်အဲကျန်တဲ့တက်ကတခြားခုန်ပြီးသားလူတွေကကြတော့အဲ့လေဒီချောင်းပြန်ရောက်တော့ဘာလို့မခုန်တာမခုန်တာတော့မဟုတ်ကျွန်တော်တို့ကအဲ့ခုန်အဲ့မှာရှိတဲ့သူကခုန်တဲ့အချိန်ကိုမရောက်တာဘာလို့အဲ့စစ်စင်ရင်းပြီးစစ်စင်ရင်းဖြစ်နေအဲ့ပြီးတော့ကျွန်တော်တို့တက်မှာအရာရှိနေတယ်နေတော့တန်မှုကအဲ့လိုမျိုးတင်တန်းပါရင်မကြိုက်အော်ခါရမယ်လို့မရှိအဲအဲ့လိုတိုင်မှုကိုရံမထဲတာကျွန်တော်တင်တန်းတစ်ခါပါတယ်သူရိုင်းလိုက်ဖြတ်တာအဲ့လိုအော်အဲ့လိုမျိုးဒါအဲ့လေဒီခုံနဲ့အလေးချင်းတော့မရှိခဲ့ဘူးမရှိခဲ့ဘူးအဲ့အကြောင်းလည်းနည်းနည်းအုံတော့ကောင်းတာပေါ့နော်ဘာလို့လဲဆိုတော့လေဒီခုံအားလည်းကောင်းနေရခြောင်ကုန်တယ်ပေါ့နော်ခြောင်ကုန်တယ်ဟုတ်တယ်ဘုံကျဲလေနေရင်လည်းအဲ့လိုမျိုးအဲ့အကြောင်းလို့စီတန်းလောက်ကိုဆုံးဖြတ်နိုင်တာနေပါအဲ့တော့အမြင့်ရခုံတယ်ဆိုတော့အုံအောင်မရှိတော့ဘူးနော်ကျိုးစုံမခုံဘူးသူလေ့ကျင့်တဲ့ပုံစံတွေတချို့ဟာတွေလည်းအဲ့လိုမျိုးမမှန်ကန်တာတွေလည်းပါမယ်ပေါ့နော်တင်တော့ခုပစ္စည်းမစုံလင်တာတွေလည်းပါမယ်ပေါ့နော်သူများနိုင်ငံကတော့အဲ့လိုတော့မဟုတ်ဘူးနော်ကိုယ့်စီမှာအဲ့လိုမျိုးသူများကတားလက်တန်းလောက်တာအဲ့လိုမျိုးဒီပုံနဲ့မရအောင်အမှန်ဆိုရင်တော့ तू ကခုနလိုပေါ့နော်ပေါင်းချင်းမပြည့်မပါရအောင်လေနော်ဒါပေမဲ့မြန်မာမှာရတာပဲတယ်နော်မင်းအောင်နိုင်ကိုကြည့်မဟုတ်တယ်တခုဆိုဒီကောင်းဆုံးငုံကြည့်နေရမှာပေါ့နော်သူကတော့သူ့ကိုအဲ့လိုလှုပ်ကြံလို့မရဘူးဘော်ဒီဂတ်တွေအောက်ရောက်နေသူကအဲ့လိုမျိုးပေါ့ပုံထားပြီးသားပုံထားပြီးသားသူ့လိုစနိုက်ပါနဲ့ရှာရင်လို့လို့ဗျာဘို့ဒီဘက်ခေါင်းလောက်နေသူမရှိတော့ပြောက်အောက်ရောက်နေသူဘာလုံးမယ်လို့ထင်လဲဟာဗျာသူဘာလုံးမယ်လို့ထင်လဲဘယ်ဗျာမရောလိုက်သူဆုံးထိတ်ကလုံးနေလုံးနေပါကလုံးနေတော့အခုဆိုတော့မှជីကာကားတွေပါတယ်တော့တုံးနေတယ်ပေါ့နော်။ဒီနေရာတွိုင်းជីကာကားတုံးတယ်။အဲတုံးတန်းအောင်ဆိုရင်သူ့ရဲ့ခရီးစဉ်ရှိတယ်ဆိုရင်ကြုံမပြောတော့ဘူးပေါ့နော်။ကြုံပြောဘာလို့လဲဆိုတော့အခုကဟိုအားလုံးတီးတဲ့လျှို့ဝှက်ချက်ဖြစ်နေတာပေါ့နော်။အဲ့လိုမျိုးဒီကောင်ကမိတူကိုဖိနေမီဒီယာတို့။အဲ့မျိုးတခုခုတက်လာပြီဆိုတာနဲ့သူတို့ကမဖတ်ရသေးဘူးကျွန်တော်ကဖတ်ပြီးနေပြီ။ခင်းတင်မှာဖတ်ပြီးနေပြီပေါ့နော်။အဲ့လိုပုံစံမျိုးဖြစ်လာတော့အဲ့ဒါကြီးကတဲ့ကျန်းတော့ကျန်းတယ်နော်။အဲ့ဒါကြီးကတကယ်တကယ်အဓိကတော့အထဲထဲရသူတွေကအဆအပေါ့နော်ကျွန်တော်ဘက်မှာအများကြီးပါဝင်လာတယ်ဆိုတဲ့ဟာပေါ့အဲ့တော့သူတို့စီမှာသာအဲ့လိုမျိုးကျွန်တော်ကချင်းတန်းတင်အစင်းစင်းတင်တာပေါ့နော်ဒီကရေးပြီးဆိုရင်တန်မှုပြတန်မှုကဆင်မပြွာမှုအဲတိုင်းမှုအဲ့လိုသွားကြတာပေါ့နော်အခုချင်းတန်းတင်တာသူ့စီတော်မရောက်သေးဘူးကျွန်တော်ဒီဘက်ကအဖွဲတွေကအကုန်တိနေပြီပေါ့နော်သူ့စီရောက်တဲ့ချိန်မှာသူကနောက်ကျနေအဲ့လိုဖြစ်နေတော့ IB တူလာလားမသိဘူးဒီဘက်ကဆက်ခစ်တစ်ကဆက်နေချင်းတန်းခိုင်းထွက်လာဒါကိုပဲအင်းအားရတဲ့အချက်ပဲလေနော်အဲ့ဟာအရန်တာသွားတယ်မှာညာတာသွားရဲဆိုတာလေဒီအထဲတည်းကရတဲ့တရင်ချက်လက်ကအရန်တာသွားတယ်သူတို့ရဲ့ပြုတ်စင်းနေမှုကြီးဟုတ်တယ်စစ်တပ်ရဲ့ပြုတ်နေမှုဟုတ်တယ်စားလိုက်ပါအောင်ရှူပေါက်ချင်နေပြီမစ်မြန်ကူအောင်မဟုတ်ထွက်သွားရင်လည်းစကားစားပြတ်သွားမှာဟာထွက်သွားရင်ငါပြောတာအဲ့ဆိုရင်ကိုထက်မြတ်နဲ့ပတ်သက်ပြီးတော့ဘာထက်မေးရမလဲပြည်စုံပါပြီတကားသူပြောပြီးပြီလေတကားတေချာနားမလားဘူးနင်တို့ live show ပြနေတာငါတို့နောက်မေးမှပရိသတ်ပေးမှကြည့်စရာမလိုဘူးကင်မရာလက်ရိုက်ပြလိုက်ကင်မရာလက်ရိုက်ပြလိုက်ကြိုက်လို့အရန်စကားပြောကင်မရာလက်ရိုက်ကြိုက်လို့ကွာမမရှယ်တို့ကြီးကိုယ်နေတယ်တလားအေးအဲ့ဒါပြောသူမျက်နှာကြီးကတောက်ချောက်ဓမ္မလေးဓမ္မလေးငါရှယ်တို့ကြီးမြို့လားသိရင်ဟောသူစင်ရကလမကြီးပြမကူကပါဇာမပေးဘူးဘာကိုသူရှမ်းကပ်ပုတ်ကြီးကဲဒါဆိုရင်ဒီနေ့ကြွလာမိတ္တဟာဒီစကားမဆက်အစီအစဉ်ရဲ့ဟွာကိုထက်မြတ်နဲ့ဆိုအပိုင်း၄ပေါ့အပိုင်း၄ဖြစ်တာဒီလိုပိုင်းကတော့ထူးထူးကြကြပဲတကယ်ထူးကြပဲကျွန်တော်အရင်အပိုင်းတွေတုန်းကချက်ဒီကကျွန်တော်တို့ဘူးစားအတွေ့အကြုံတွေအများကြီးရတယ်ကျွန်တော်တို့ကိုယ်တိုင်ရောဟုတ်တယ်ကျွန်တော်မကြောက်ဘူးတာတွေအဲ့လိုပေါက်ကြရပြောတဲ့လူရားမှာကျွန်တော်တို့အရင်တော့ကျွန်တော်တို့ပြောနေတာတော့ရီလုံးလို့ဘယ်သူမှမတနာတော့ဘူးပါ
အဆင်မပြေပါပဲဆိုလားကြည့်တယ်ကြည့်တယ်ကြည့်တယ်ရင်တော့ဒီလိုဆိုတယ်ရင်ပိုင်းနေရသူကအများကြီးတော်သေးတယ်ပထမကုလိုမျိုးလာပြီးတော့စကားမဆက်ရိုက်ပေးရအတွက်ကျေးဇူးတင်ပါတယ်တွေ့ကြုံနေလည်းဝေးမျှပေးလို့နော်ဟုတ်ကဲ့ပါမဟုတ်ဟုတ်ကျေးဇူးပါဆိုတော့ပြောလို့မျိုးတကယ်ဟိုဘောဘော CDM လောက်လာတာရောပြီးတော့အခုပြန်ပြီးတော့ဒီကုလိုဘဝလူတွေအတွက်ပြန်ပြီး support ပေးနေဆိုတော့အကူအမောင်းနှစ်ယောက်လုံးတကယ်ကိုတော့ respect ပေးတယ်တကယ်လည်းကျေးဇူးတင်တယ်ဟုတ်ကဲ့ဟုတ်ကဲ့ပါဒီကနေ့မှစအဲရှေ့ချောင်းအဆုံးထိအဆုံးထိတော့တောင်းတဆက်စူးစားပါမယ်ဆက်ပြီးတော့ဒီလိုရှိကြမယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကုနိုင်နာရှင်းလည်းကုပါမယ်ဟုတ်ကဲ့ပါဟုတ်ဟုတ်စားစားရာတော့โอเคဟဲ့